အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့ဗီဒီယိုလေးမှာတော့အခုတလောသတင်းတွေတည်းကလူစိတ်ဝင်စားမှုများနေတဲ့ရုရှားနိုင်ငံမော်စကိုမြို့အနီးမှာလေရင်တစ်စီးပြတ်ကျသွားပြီးတော့အဲ့လေရင်ပြတ်ကျမှုမှာပါဝင်သွားတဲ့သူတွေကတော့ရုရှားကျေးဇူးစစ်တပ်ဝါဂနာ group ရဲ့ခေါင်းဆောင် Prigozhin နဲ့သူ့ရဲ့အပေါင်းပါတွေဖြစ်တယ်နောက်တစ်ခါသူတို့တွေအားလုံးအသက်ဆုံးရှုံးသွားတယ်ဆိုပြီးတော့သတင်းတွေမှာပါလာပါတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ဒီနေ့ဗီဒီယိုလေးမှာဝင်မြောက်သွားမှာဖြစ်ပါတယ်နောက်ပြီးတော့လက်ရှိအချိန်ရုရှားနဲ့ယူကရိန်းရဲ့ထူးခြားတဲ့ခြေလှမ်းတွေအကြောင်းကိုလည်းဝင်မြောက်သွားမှာဖြစ်ပါတယ်ခင်ဗျာပထမဆုံးအနေနဲ့ဒီနေ့ဗီဒီယိုဟာခုနလေပြတ်ကျမှုမှာပါဝင်သွားတဲ့သူဟာ precaution ဖြစ်တယ်ဆိုတော့ရှူတော့ကနေဝင်မြောက်သွားမှာဖြစ်ပါတယ်ခင်ဗျာဘာဖြစ်လို့အဲ့လိုပြောတာလဲဆိုတော့လက်ရှိအချိန်မှာခုနလေပြတ်ကျမှုမှာပါဝင်သွားတဲ့သူဟာ Wagner Group ရဲ့ကောင်းဆောင် precaution ဖြစ်ကြောင်းတရားရဂံတော့မသိကြသေးပါဘူးတဲ့တော်တော်များများတော့သူပဲဆိုပြီးတော့ပြောကြတယ်ဆိုပေမဲ့သတင်းတွေမှာလည်းအဲ့ဒီအကြောင်းတွေပဲထက်ခါထက်ခါပြောနေတယ်ဆိုပေမဲ့လည်းလူကြီးလဲလိုက်တာတွေလူစားထိုးလိုက်တာတွေနောက်တစ်ခါကျွန်ဇလန်းစင်နာတာတွေကလည်းဖြစ်ကုန်ဖြစ်နေနိုင်ပါတယ်ရခိုင်နှုန်းအဖြစ်နေတဲ့ဆိုပေမဲ့အဲ့ဒါလည်းကျွန် short way လို့များတဲ့ကိစ္စတစ်ခုပါရုရှားလိုနိုင်ငံမျိုးမှာဒါပေမဲ့ကျွန်တော်ဒီနေ့ဗီဒီယိုမှာတည်ဆုံးသွားတာဒီ precaution ဖြစ်တယ်ဆိုတော့ short way ကနေပဲဆက်ပြီးတော့ပြပြသွားမှာဖြစ်ပါတယ်ခင်ဗျာနောက်တစ်ခါဒီဖြစ်ရပ်ကိုကြည့်လိုက်မယ်ဆိုလို့ရှင်မတော်တဆမှုလားဘာကြောင့်ဖြစ်တာလဲဆိုတာစုံစမ်းစစ်အခြေအနေဆိုပေမဲ့တော်တော်များများကတော့လုံခြံမှုဆိုပြီးတော့မြင်ကြတာပါဘာဖြစ်လို့လဲဆိုတော့တတိချာကြည့်လိုက်မယ်ဆိုရင်တအားတည့်ရလုံးနဲ့ဖြစ်စဉ်တစ်ခုလုံးဟာနောက်တစ်ခါအစီအစဉ်တကျစီစဉ်တဲ့အတိုင်းဖြစ်သွားတာပါတဲ့တော်လို့စနေတကြနိုင်လုံးနဲ့ပေါ့နော်မတော်တဆမှုဆိုဒီလိုဖြစ်မှာမဟုတ်ဒါပေမဲ့အခုကကြတော့ကျွန်တော်တတ်မှတ်တဲ့အချိန်အတွင်းတက်ကအကုန်လုံးအဆင့်လိုက်ကကျွန်တော်တယောက်ကအနောက်ကွယ်နဲ့ကြိုးကန်ပြီးတော့လှုပ်ထားတဲ့ပုံစံဖြစ်နေတာပါတဲ့နောက်တစ်ခါအဲ့နောက်ကွယ်မှာပါဝင်တဲ့သူကကြိုးကန်တဲ့သူကပူတင်မှာဆိုပြီးတော့ပြောကြတာပါခင်ဗျာဘာဖြစ်လို့အဲ့လိုပြောရလဲဆိုတော့လွန်ခဲ့တဲ့2လလောက်တုန်းကရုရှားကျေးစားစစ်တပ်ရဲ့ကောင်းဆောင် precaution နဲ့ရုရှားနိုင်ငံရဲ့သမ္မတပူတင်တို့ထိတ်တဲတွေးကြတဲ့အချိန်ကြီးဂျုံခဲ့ရလို့ပါကျေးစားစစ်တပ်ကောင်းဆောင်နေပြီးတော့ခုနရုရှားကဝေးဝင်ကြီးထဏာရဲ့လောရက်တွေကိုလုံးဝမကြိုက်ဘူး။ရုရှားကဝေးဝင်ကြီးရှွိုင်းဂူတို့ဂရက်စမာတို့ရှီကိုထွက်လာပါ။မင်းတို့နေထိတ်တိုက်စကားပြောခြင်းနဲ့မင်းတို့လက်နက်တွေကိုငါတို့အပြည့်အဝမပေးဘူး။မင်းတို့လောရက်တွေကငါတို့ဘလို့မလက်မခံနိုင်။အဲ့ဒါကိုမကျင်းလဲပေါ့။အဲ့တော့ဆန္ဒပြတယ်ကွာ။မော်စကိုထိခြေတက်မယ်ဆိုပြီးတော့သူ့ရဲ့တပ်ဖွဲ့တွေနဲ့အတူမော်စကိုမြို့ထိကိုခြေတက်သွားပါတယ်။ဒါပေမဲ့အဲ့ဒီအချိန်မှာရုရှားသမ္မတပူတင်ဘက်ကကြည့်မယ်ဆိုရင်တော့ဒါနိုင်ငံတော်တစ္ဆာဖုံးမှုပဲ။ဘလို့မတီးခံခွင့်လွတ်လို့မရအောင်ဘလို့နီးနေမှမခွင့်လွတ်နိုင်ဘူး။မင်းတို့ချိန်မုံပြစ်မယ်ဆိုပြီးတော့ပြောပါတယ်ထိတိုက်တွေ့ကြတဲ့အချိန်တွေမှာဒါမှလည်းနောက်ဆုံးမှာဘီလာရုစ်နိုင်ငံသမ္မတလူကာရှင်ကိုရဲ့ဂျောင်းဝင်စစ်ဆေးမှုနဲ့အတူကျွန်တော်အဆင်ပြေသွားပါတယ်ခင်ဗျာညှိနှိုင်းလို့ရလိုက်ပါတယ်သူတို့ရဲ့သဘောတူညီမှုကတော့ဒီပုံကံမှုမှာပါဝင်တဲ့သူတွေအားလုံးအပြစ်မပေးတော့ပါဘူးအပြစ်ကနေခွင့်လွှတ်လိုက်တယ်အဲ့တော့ရုပ်တရက်ကြီးလာရင်ပြည်လေသွားတယ်ပြီးဆုံးသွားတယ်ဆိုပေမဲ့လည်းဒါမှမကျင်တဲ့သူတွေအများကြီးရှိတာပါအထူးသဖြင့်ရုရှားကာကွယ်ဝန်ကြီးဌာနလုံးဝမကျင်တဲ့ပေါ့ယာရုကြီးတဲ့သူတွေဟာဒါနိုင်ငံတော်တစ္ဆာဖောင်းမှုပဲဒါအကြီးမားဆုံးပြစ်မှုပဲနှစ်ပေါင်း20ကျော်အတွင်းမှာဒီလိုမျိုးဖြစ်ရကရှိ့ကိုမရှိခဲ့တာအခုက तू ကလှုပ်လာနောက်တစ်ခါရုရှားကာကွယ်ရေးဌာနကိုလည်းရဲဆက်ဆက်ရဲဆက်ဆန်းကိုပြောတယ်ဒါဝေဖန်တယ်အဲ့တော့ဒီလိုမျိုးအပြစ်မပေးဘဲနဲ့ခွင့်လွှတ်လိုက်တာဟာနောက်တစ်ချိန်ကျရင်ဒီလိုမျိုးထပ်ပြီးထွက်ပေါ်လာနိုင်တယ်သူ့ကိုမှတ်လောက်တာလောက်အပြစ်ပေးသင့်တယ်ဆိုပြီးတော့ပြောတာပါအဲ့လိုမှမဟုတ်ပူတင်ပြောညံ့သွားတာလားဆိုပြီးတော့ကျွန်တော်တွေးချက်ပြောချက်တွေရှိနေတာပါဒါပေမဲ့ပူတင်ဘက်ကကြည့်မယ်ဆိုလို့ရှိရင်တော့အဲ့ဒီအချိန်ကတည်းတင့်တော်တဲ့အချိန်ကမဟုတ်ပဲနဲ့သူ့ဘက်ကလည်းညှိနှိုင်းစရာတွေပြင်ဆင်စရာတွေအများကြီးရှိပြီးတော့နောက်တလန်းဆုပ်ပြီးတော့တင့်တော်တဲ့အချိန်တစ်ခုကိုတင့်တော်တဲ့အချိန်တွေတစ်ခုစောင့်နေကြတာဖြစ်ပါတယ်ခင်ဗျအဲ့လိုနဲ့ဒီနှစ်လအကြာမှာသူ့ကိုလုံခြုံမှုတစ်ခုစတင်လိုက်တယ်လို့ပြောလို့ရတာပေါ့နော်ခုနကတော့ဘာဖြစ်လို့ဒီလုံခြုံမှုကတသက်ရဲ့ရှိရလဲဆိုတော့ဒီလုံခြုံမှုမစခင်၄ရက်လောက်အလိုမှာခုနကတော့ဒီကျေးစားစစ်တပ်ခြေတက်ခဲ့တဲ့နေရာပေါ့နော်ဒါတောင်ပိုင်းတိုင်းစစ်ထနာကျုပ်လို့ခေါ်တာပေါ့နော်ယူကရိန်းတော်တော်လေးကိုနီးနေပြီအဲ့စစ်ထနာကျုပ်ထိပူတင်ကသွားတာပါပူတင်ကသွားပြီးအားလုံးတွေ့အရင်တော့ဖြစ်ခဲ့တဲ့ဖြစ်ကဘာမှမဖြစ်ခဲ့တယ်လို့ပဲပေါ့နော်အေးစစ်စစ်ပဲတကယ်စစ်မြေပြင်တော့တော်တော်လေးကိုနေတာပါနော်စစ်မြေပြင်မှာဘလို့တက်ရမယ်ဘလို့စစ်တက်တယ်နဲ့ဘလို့အခြေအနေရှိတယ်ဆိုတော့သွားပြီးတော့မြင်းမြန်းတာပါအဲ့နေရာဒေသကိုသွားတာပါနောက်တစ်ခါပူတင်ကဒီရက်ပိုင်းမှာသူတက်ရမယ်အခမ်းအနားတွေသူသွားမယ်အစီအစဉ်တွေကိုစနစ်တကျအကုန်လုံးတစ်ခုချင်းစီတက်သွားတာပါစူပီဘွဲအခမ်းအနားဆိုလဲသူတက်ပြီးတော့စူပီတယ်တင်ကားမောင်းတဲ့သူတွေကိုနောက်တစ်ခါခုနဒီဂီတအခမ်းအနားဆိုလို့ရှိရင်သူတက်ရောက်ပြီးနားထောင်တယ်ဟုတ်လက်ရှိချိန်မှာဆိုလို့ရှိရင် Bricks အစီအွေရှိတာပေါ့နော်အဲ့ဒါကိုလည်း online ကနေတက်တယ်သူပုံမှန်အတိုင်းပဲလုပ်သွားတာပါအေးစစ်စစ်ပဲအားလုံးကစနစ်တကျအချိန်စင်းအတိုင်းပဲသွားတယ်လို့ပြောလို့ရတာပါဟုတ်ပြီတစ်ဖက်က precaution ပြန်ကြည့်မယ်ဆိုလို့ရှိရင်တော့ခုနလုံခဲ့တဲ့နှစ်လတော့ကဒီပုံကံမှုကမအောင်မြင်မဲ့ပြီးဆုံးသွားလို့ပြောလို့ရတာပါနော်အဲ့ချိန်မှာကျွန်တော်ဒီဆိုးရိုးစကားတစ်ခုရှိတာပါနော်ကျွန်တော်ဘယင်ကိုပြစ်မယ်ဆိုလို့ရှိရင်ထိအောင်ပြစ်ရတယ်ဘယင်ကိုပြစ်မယ်ဆိုရင်လွဲလို့မရအောင်ဆိုတာဘာလို့ဆိုတခုတာဘယင်ကိုလုံချင်မှုတခုတာလွဲချုပ်သွားမယ်ဆိုရင်တေးကြတာတေးလူကကိုဖြစ်မှာပါအဲ့တော့precaution ဆိုတာလည်းတကယ်တကယ်ကတော့ကျွန်တော်အသက်ရှင်နေတယ်ဆိုပေမဲ့တည်လူပါပဲသူကိုယ်တိုင်လည်းတည်မှာပါအဲ့တော့ဘယ်ရောက်သွားလဲဘာလုပ်နေတယ်ဘယ်နေရာမှာရှိတယ်ဆိုတာအတိအကျဘယ်လိုမှမသိရပါဘူးဒီနှစ်လအတွင်းမှာ
ကျွန်တော်ဒီ social media ပေါ်မှာပေါ်လာတာ3-4ချိန်လောက်တော့ရှိတာပေါ့နော်ကျွန်တော်ပထမဆုံးပေါ်လာတာကတော့ကျွန်တော် Belarus နိုင်ငံအခန်းတစ်ခန်းထဲမှာပါဗရင်မောက်မှာပါတဲ့အခန်းထဲမှာပါအဲအလှူချင်းတွေတစ်ချက်ပေါ်လာတယ်နောက်တစ်ခါတူတက်သားနဲ့စကားပြောတဲ့ဗီဒီယိုဒါပေမဲ့ Telegram မှာခုန Precaution ရဲ့ပုံပေါ်လာတိုင်းဗီဒီယိုတွေပေါ်လာတိုင်းနေရအတိအကျနောက်တစ်ခါဘယ်တော့မှရိုက်ထားတာလဲဘလို့အချင်းနေနေလဲဆိုတာတိတိကျကျမပေါ်ပါဘူးဒါပေမဲ့အကုန်လုံးကဒါဒီနေရာမှာရှိနေတယ်ဒါအခုတလောရိုက်ထားတဲ့ဗီဒီယိုအဲ့လိုပုံစံမျိုးကျွန်တော်ခံမှန်းယူဆကြရတာပေါ့ခင်ဗျအဲ့လိုဗီဒီယိုတွေမကြာခဏထုတ်ပြန်လေးရှိပါလားနောက်တစ်ခါနောက်ဆုံးထုတ်ပြန်လိုက်တဲ့ဗီဒီယိုကတော့ကျွန်တော်ဒီတိတ်ကန်နေရတဲ့မှာပါအာဖရိကတိုင်းမှာပါသူဒီကင်မရာရှေ့မှာစကားပြောနေတာပေါ့နော်သူ့ပုံစံနဲ့တနက်ကင်ပြီးတော့ပေါ့နော်အဲ့မှာတော်တော်များများလူတွေကစိတ်အေးသွားကြတာပေါ့နော်ဟာအဲ့ဒါဆိုရင်တော့အာဖရိကရောက်နေပြီဆိုရင်တော့ဘူတန်ကနေပြီးတော့လှုပ်ကြံမှုဆိုတာလှုပ်ကြံလို့မရဘူးတော့မဟုတ်ဘူးဘယ်ရောအင်္ဂလန်ရောက်နေတော့လိုက်ပြီးတော့လှုပ်ကြံလို့ရတဲ့အခြေအနေပေါ့နော်ဒါမဲ့လှုပ်ကြံမှုတော့ခတ်သွားမယ်ဘာလို့လဲဆိုတော့အာဖရိကဆိုတဲ့ပုံစံတကယ်တခြားမျိုးတွေနဲ့ပုံစံမတူဘူးအဲဒါကြောင့်မို့အာဖရိကဆိုလို့ရှိရင်နောက်တစ်ခါဝါဂနာ group ကလည်းအားကောင်းတဲ့နေရာဖြစ်နေအထက်ကသူတို့လူတွေကပုံများတာပေါ့အဲဒါကြောင့်မို့ precaution လှုပ်ကြံမှုတော့မလွယ်တော့ဘူးဆိုတဲ့အခြေအနေတစ်ခုကိုမြင်နေကြပြီးတော့အကုန်လုံးအောက်ကနေစာရင်းနေကြတာပေါ့နော်ဟာမင်း hotel ခန်းထဲကနေပြီးတော့စေးရုံကနေပြီးတော့အပေါ်ကနေဗရင်ဘောက်ကနေပြုတ်ကြစရာအကြောင်းမရှိတော့ဘူးကွာဆိုပြီးနောက်ကြတာပေါ့နော်ဘာလို့လဲဆိုတော့အရင်တော့ပူတင်ရဲ့ရန်သူပူတင်ကမကြိုက်တော့လှုပ်ကြံမယ်ဆိုလို့ရှိရင်မတော်တဆမှုဆိုပြီးတော့ဗရင်ဘောက်ပေါ်နေတွန်းချတာပါနော်ကဘသူကလှုပ်တယ်ဘာကြောင့်ဖြစ်သွားတာလဲလုံးဝလက်တင်မပေါ်ပါထောက်လန်းရင်းနေတိတိကျကျတက်တက်ရက်ကိုလှုပ်သွားတာပေါ့နော်အဲဆုံလန်းလို့လည်းမရအောင်လှုပ်ထားတာပေါ့ဟောအာဖရိကတဲကန်နာနေမှာဆိုရင်အဲ့လိုလှုပ်ကြံပုံမဖြစ်တော့ဘူးဆိုပြောတာပေါ့နောက်တစ်ခါဒီလုံငယ်တလားလောက်တုန်းကလည်းဒီအမေရိကန်သမ္မတဘိုင်ဒန်ကနေပြီးတော့ precaution ကိုပြောလဲဆိုတော့ precaution တိုင်းပြောတာပေါ့ interview ထဲမှာသူကနောက်တော့ပေါ့နော်တကယ်လို့တော့ငါသာ precaution ဆိုရင်အခုချိန်ကစပြီးတော့ငါစားမဲ့ထမင်းကိုငါဂိူးဆိုင်ပြီးတော့စားမယ်ကြည့်ပြီးတော့စားမယ်ဘာလို့ဆိုအစိတ်ပါမှာဆိုလို့ပေါ့နော်သူပြောတာအဲ့လိုပုံစံခဏနောက်လေးပြောတော့တာပေါ့နော်ဘာစားမယ်ပဲတော့မယ်ဆိုတော့တရိန်နဲ့နေမှာရတော့မယ်ဆိုပြီးပြောတာပေါ့အဲ့ဆိုအကုန်လုံးကဒီပူတင်ကြောင့်တီးတဲ့သူတွေကပူတင်ကဘရုံးမောက်ခွင့်မလို့ဘူးနောက်တစ်ခါရုရှားနိုင်ငံတွေလှုပ်ကြံမှုမျိုးပြိုင်ဘက်ခက်သေးသေးလေးဆိုရင်တော့မှနည်းနည်းလေးကျွန်တော်ဒါအများကြီးမဟုတ်သေးဘူးသူဝေဖန်တဲ့သူတွေဆိုရင်တော့မှအသက်သေဆုံးသွားတဲ့အထိလှုပ်ကြံတဲ့ပုံစံမျိုးပါအဲ့လိုနိုင်ငံမျိုးပါဒီလိုမျိုးဒီကတင်ကားတွေနဲ့မော်စကိုတိချီပြီးတော့ကျွန်တော်ပူတင်ရဲ့အရေးအရာကိုကျွန်တော်ချင်းချောက်တဲ့ပုံစံမျိုးကတော့ဘယ်လိုမှခွင့်လွှတ်မှာမဟုတ်ပါဘူး။အဲ့ဒီမှာပြောစရာတစ်ခုရှိတာ precaution ကအတင့်ရဲလိုက်လားဒီလိုရုရှားရဲ့ပိုင်နက်ထဲမှာသူ့ကိုယ်ပိုင်လေယာဉ်တွေနဲ့တွားရဲတယ်နော်။ဘာဖြစ်လို့လေယာဉ်စီးတာလဲ။အန္တရာယ်မများဘူးလားလို့မြင်ရတဲ့သူတွေရှိမှာပါ။ဘာဖြစ်လို့လဲဆိုတော့အရင်အစင်ဆက်ပြန်ကြည့်လိုက်မယ်ဆိုရင်အာနာရှင်တော်များများလေယာဉ်မြန်ကိုကြောက်ကြတာပါ။ဘာဖြစ်လို့ဆိုတော့လေယာဉ်မြန်လှုပ်ကြံလွယ်လို့ပါ။ကျွန်တော်အရင်ကဒီဆိုဗီယက်ကစတာလင်ဆိုရဲလေယာဉ်မြန်မရှိပါဘူး။အစီဝေးတွေပါတယ်ဆိုလို့ရှိရင်လည်းဒီဆိုဗီယက်မှာလောက်ခိုင်းတာပါ။တော့ကကျော်ဒီမြောက်ကိုရီးယားခေါင်းဆောင်နေဆိုလဲအရင်အစင်ဆက်အဲ့လိုပဲကျော်တရုတ်ကိုသွားမယ်ရုရှားကိုသွားမယ်ဆိုလို့ရှိရင်ယထားနဲ့သွားတာပါအဲဒါကြောင့်သူတို့ဒီစီးတဲ့ယထားတွေပေါ့နော်ကြီးကားယထားတွေတိတိကျကျတိဆောက်ထားကြတာပါအာနာရှင်နဲ့တော်တော်များလေးမြောင်ကိုကြောက်ကြတာပါအဲ့မှာဘာဖြစ်လို့သူကကြတော့လေးမြောင်ကိုမကြောက်မလန့်နဲ့စီးရတာလဲဆိုတော့သူတို့ဒီပူတင်နဲ့ပရီဂိုရှင်ကဒီပုံကံမှုအပြီးမှာလဲသူတို့တွေ့ကြပါသေးတယ်အဲ့တော့သူတို့နှစ်ယောက်ကြားမှာဘယ်လောက်တော့သဘောတူညီမှုရတာလဲဘယ်လိုသဘောတူညီမှုရတာလဲဆိုတော့ဘယ်သူမှမသိပါဘူးတည်ကြတော့သဘောတူညီမှုရတာလို့တာလျင်ဒီလိုမျိုးလေရင်စီးရတာပါနောက်တစ်ခါသူစိတ်ထဲမှာတွေးတာကတော့အာငါတို့လေရင်ကိုတော့ဒီဖြောက်ပြက်ပြစ်လို့ရတဲ့အဆင့်လောက်တိတော့မလုံလောက်ဘူးပေါ့နော်ဘာလို့ဆိုတော့သူပုံမှန်လှုပ်ကြံနေကြပုံစံတွေကတော့ဒီအစိတ်တက်လိုက်တာတော့နောက်တစ်ခါခုနလိုပေါ့နော်တွန်းချလိုက်တာတော့နောက်တစ်ခါဒီချောင်းမျိုးမျိုးတနက်နဲ့လှမ်းပြစ်တာတော့ဖြစ်ကုန်ဖြစ်နေနိုင်မှာလေရင်မြန်ကြီးလိုက်ပြစ်ချတယ်ဆိုတော့သူစိတ်ထဲမှာမဖြစ်လောက်ဘူးလို့တွေးရလဲဖြစ်ဖြစ်မှာပေါ့ပေါ့သွားလဲပေါ့မှာပေါ့နော်နောက်တစ်ခါကျတော့ကျွန်တော်ဒီအရင်နေ့ကတော့ဒီစင်ပီတာစပက်ဆိုတာသူ့ရဲ့မြို့ပါကျွန်တော်ဒီပူတင်ကလည်းအဲ့ဒီမြို့မှာဒါရှင်းပြောမယ်ဆိုတော့ရုရှားမတော်လို့အရေးပါတဲ့မြို့ပေါ့နော်မော်စကိုပြီးလို့ရှိရင်ပူတင်ဒီမော်စကိုစင်ပီတာစပက်ကိုတအားသွားလိုက်လာလိုက်လုပ်တဲ့သူပါခုနကတော့ဒီဝါဂနာဂရုပ်ကောင်ဆိုပရီကူရှင်လည်းအဲ့လိုပါပဲအဲ့တော့ကသူတို့နှစ်ယောက်ကတမျိုးတည်းမှာလည်းအတူတူရှိခဲ့တဲ့အခြေအနေရှိပါလားအလွန်ခဲ့တဲ့လားပေါ့နော်လွန်ခဲ့တဲ့လားတော့ကရုရှားနိုင်ငံဒီစင်ပီတာစပက်မှာပူတင်ကနေပြီးတော့အာဖရိကကောင်ဆိုနဲ့ခေါ်ပြီးတော့အစည်းအဝေးလုပ်တာပါစီဝေလို့ပြီးတော့သူကကဲငါတို့ဂူချင်းဆာပြီးတော့အာဖရိကနဲ့ပုံမိုးပြီးတော့အရန်သက်ဆိုင်ရင်ပူပေါင်းမှုတွေလုပ်မယ်ဆိုပြီးပြောတာပါနောက်တစ်ခါအာဖရိကကိုအဓိကပိုင်တာခုနဝါငါဂရုရဲ့ကောင်းဆောင်ကျွန်တော်ပရီကူရှင်အဓိကပိုင်တာပါဘာလို့လဲဆိုတော့တုတ်တက်တဲ့အားလုံးကအာဖရိကမှာဖြန့်ကျက်ထားတာပါနိုင်ငံပေါင်းစုံမှာနောက်တစ်ခါသူအာနာရနေတဲ့သူတွေကိုဆောက်ရှောက်တဲ့လက်နက်တွေရောင်းပေးတယ်ကာကွယ်ပေးတယ်အဲ့လိုလုပ်ငန်းတွေလုပ်တဲ့အပြင်ကိုအာနာရမဘွယ်နဲ့အတိုက်ခံဘက်ကိုတဘုံတွေဘက်ကိုလက်နက်ရောင်းပေးရတယ်လေ့ကျင့်ပေးရတယ်အားလည်းလုပ်တာပါအဲ့တော့သူတို့ကြည့်မယ်ဆိုလို့ရှိရင်ဒီအာနာယအစိုးရနဲ့ပေါင်းတာတော့မဟုတ်ပါဘူးသူတို့ထောက်ခံတဲ့လူသူတို့ဆီကလက်နက်ဝယ်တဲ့သူရှင်းပြမယ်ဆိုလို့ရှိရင်အထီးကတော့ပတ်စံရဖို့အထီးကပါအပြန်လန်အပြင်ခုနပတ်စံတို့ရွှေတို့ရေနံတို့အဲ့လိုအရာတွေလုပ်ငန်းတွေလောက်ကန်ငွေတွေပေးတာပါအ
အဲကြောင့်အရင်နဲ့ဆိုင်ပုံမိုးပြီးတော့ဒီဝါဂနာ group ဆိုတာကြီးထွားလာတာပါနောက်တစ်ခါအဲ့ဒီပတ်စံနေရလဲတနင်းနီးနဲ့ပူတင်ဘက်ကလည်းချီးစစ်နေတယ်ဆိုလို့ပြောကြတာပါဟုတ်ပြီအဲ့ဒီမှာခုနကတော့စိန့်ပီတာစဘတ်မှာလုံသွားတဲ့ဒီအာဖရိကကွန်ဆောင်နေတဲ့အစည်းအဝေးမှာကျော်ဒီရုရှားသမ္မတပူတင်နဲ့တွေ့တာတော့မဆန်းဘူးနော်ဘာလို့ဆိုတော့သူဖိတ်ခေါ်ထားတဲ့သူကျင်းပတဲ့အစည်းအဝေးကိုအဲ့ဒီအစည်းအဝေးမှာလာတတ်တဲ့သူတွေကခုန precaution နဲ့သွားပြီးတွေ့တဲ့သူလည်းရှိပါတယ်ဘာဖြစ်လို့အဲ့လိုပြောရတာလဲဆိုတော့ဒီအချိန်ခါမှာဒီမြို့မှာဘာဖြစ်လို့တွေ့တာလဲဘာသက်တည်ရှိလဲဆိုတော့ခုနသူတို့လေဘင်းမှာဆွဲထားတဲ့ကြိုးတွေကခုနအစည်းအဝေးခမ်းမတဲ့ကိုဝင်တဲ့ဝင်ဝင်ကတ်တည်းရဲ့ဆွဲကြုံနဲ့အယောင်တူတူပါပဲခင်ဗျာအဲ့ဒါကြောင့်မို့ဒီတစ်ချိန်တည်းမှာပဲဒီတစ်မြို့တည်းမှာသူတို့နဲ့ရောအတူတူရှိနေရပါလားနောက်တစ်ခါပူတင်ရှိတဲ့မြို့မှာခုန precaution ရှိတယ်ဆိုတာပူတင်ရဲ့သဘောတူညီမှုရှိလို့သာနောက်တစ်ခါလက်ခံထားလို့သာနေခွင့်ရတာပါအဲ့ဒီမြို့မှာမဟုတ်ဘူးဆိုလို့ရှိရင်အဲ့ဒီအချိန်တည်းကနေမျိုးနီးမျိုးမျိုးနဲ့သူ့ကိုမောင်းထုတ်တာတွေနောက်တစ်ခါလှုပ်ချန်တက်ဖြတ်တာတွေလုံးပါပါအဲ့တော့သူတို့နဲ့ရောကြာမှာနောက်ကွယ်မှာတေချာဖို့သဘောတူညီမှုတစ်ခုရှိတယ်အဲ့ဒါကလည်းကျွန်တော်အခြေဆက်တစ်ခုကတော့တေချာဖို့ရှိနေတယ်ဆိုတဲ့အချိန်တွေကိုပြရပါခင်ဗျနောက်တစ်ခါဒီတစ်ခါလှုပ်ချန်မှုဟာဒီလေရင်ပြတ်ကျမှုဟာပုံကံမှုဆိုတဲ့အခြေအနေနေကြည့်မယ်ဆိုရင်နှစ်လားတိတိကြာပါတယ်အဲဒီနှစ်လားဆိုတဲ့အခြေအနေတချို့တွေကကြာတော့ဟာဒါမြန်လုံးနေလို့ပြောပါတယ်ပူတင်ရဲ့လောက်ရက်ကဆိုလို့ရှိရင်တော်တော်အေးအေးဆေးဆေးဖြစ်သွားမှကျွန်အချိန်ယူပြီးတော့လူတွေမေးလောက်တဲ့ချိန်ကြာမှသူ့အေးသွားတဲ့ချိန်မှထပြီးတော့မတိမတားလေးနဲ့ဇလန်းဖြောက်လိုက်တာမျိုးများပါတယ်အဲဒါကြောင့်အချိန်ယူပြီးလုပ်မယ်နှစ်လားဆိုတာမြန်တယ်ဆိုပြီးတော့တူကြတဲ့လူတွေရှိပါနောက်တချို့ကလည်းဟာမဟုတ်နှစ်လားဆိုတာကြာတယ်တကယ်တကယ်ဆိုလို့ရှိရင်ခက်မြန်မြန်လက်စတုံးလိုက်တာပို့ပြီးတော့မကောင်းဘူးလားဘာလို့လဲဆိုတော့အချိန်ကြာလာတယ်အမှသူတို့အနေနဲ့များလာလေမဟုတ်ဘူးလားတွေးလူရှိရပါခင်ဗျဟုတ်ပြီအဲ့တော့ပူတင်နေနဲ့ကြည့်မယ်ဆိုရင်ဘာဖြစ်လို့နှစ်လားစောင့်နေလဲဒီနှစ်လားတွေမှာဘာလုပ်နေလဲဆိုတော့ပထမအဆင့်နေအရေးကြီးဆုံးအဆင့်ကတော့နော်သူ့ကိုပုံကန်နေဆိုတော့ဝါဂနာ group ကနေပြီးတော့အရေးကြီးတဲ့လက်နက်တွေအားလုံးသိမ်းလိုက်တာပါလက်နက်ကြီးတွေကိုသိမ်းလိုက်တာပါသူတင်ကားတွေပါလည်းအကုန်လုံးပြန်သိမ်းလိုက်တာပါလက်နက်ငယ်လေးတွေပဲထားထားပြီးတာပါအဲ့လိုအခြေအနေပါအတစ်အချက်အားမှာကျွန်တော်စစ်တပ်နဲ့ဆိုလို့ရှိရင်ဒါကကွာဟသွားမယ်အခြေအနေကအလွယ်တကူပုံကန်လို့မရတော့နောက်တစ်ခုကကြတော့ပီလာရုစ်ပို့တဲ့လူကပို့လိုက်တယ်နောက်တစ်ခါအာဖရိကကိုရောက်သွားတဲ့သူကရောက်သွားတယ်ကွဲသွားပါတယ်နောက်တစ်ခါသူစစ်တပ်ထဲမှာလဲကာကွယ်ရေးဝန်ကြီးဌာနကိုတစ္ဆာခဏလားဒါမှမဟုတ် precaution ဘက်ကိုပါတာလားတစ္ဆာဖို့တဲ့သူတွေလားဖော်ထုတ်တာပါအဲ့တော့နည်းနည်းလေးအချိန်ယူရတာပါဘယ်သူကတစ္ဆာဖို့လဲဘလို့အခြေဆက်တရှိလဲဆိုတော့အချိန်ယူပြီးတည်တည်ကြာကြည့်ပြီးပြင်ဆင်ပြီးမှဒီလောက်ကျမှုစတင်တယ်လို့ပြောလို့ရပါတယ်ခံမှန်းလို့ရပါဘောနော်ဒီချိန်မှာဆိုရင်တော့ဘာလို့လဲဆိုတော့အတိအကျအဖြစ်မထွက်သေးတဲ့အတွက်ကြောင့်နောက်တစ်ခါဒီလေရင်ပြတ်ကျမှုကလှုပ်ချက်မှုလို့ဘာဖြစ်လို့ပြောရတာလဲဆိုတော့တချို့ဒီလေရင်ပြတ်ကျတဲ့ပုံစံရှူတော့အမျိုးမျိုးကနေရိုက်တဲ့ဗီဒီယိုတွေကအချင်းတို့တွေမှာထွက်လာတာပါနောက်တစ်ခါသူတို့ရဲ့ဂျင်ညာချက်တွေလည်းတဏှာရင်အတွင်းမှာကျွန်လှင်လင်းမြန်မြန်နဲ့ကိုဂျင်ညာနိုင်တာပါ precaution တည်သွားပြီဆိုပြီးတော့တကယ်ဆိုလို့ရှိရင်အဲ့အဆင့်တည်းဟာကျွန်ရုရှားအစိုးရရဲ့ထောက်ခံမှုဒီ Kremlin ရဲ့ဒီသဘောတူညီမှုမရဘဲနဲ့အလွယ်တကူဂျင်ညာလို့ရတဲ့တည်းမဟုတ်ပါဘူးအဲ့တော့နောက်ကွယ်မှာသူတို့တတ်မှတ်ပြီးသားသဘောတူညီမှုရှိပြီးသားအချင်းချင်းရှိပြီးသားဆိုတဲ့အခြေအနေပါသူအချိန်စင်းလေးကိုဆက်ပြီးပြောရမယ်ဆိုရင်ကျွန်တော်ပရမာဇုန်လေးရနေပြီးမော်စကိုကနေထွက်လာတယ်သူသွားမယ့်နေရာစိန့်ပီတာစဘတ်ပါစိန့်ပီတာစဘတ်ဆိုတာကကြတော့ကျွန်တော်ဒီဝါဂနာ group ရဲ့ရုံးချိုးရှိတဲ့နေရာပါမော်စကိုကကြတော့လုပ်ငန်းတော်များရှိတဲ့နေရာပေါ့နော်မော်စကိုကနေပြန်လာတယ်ညနေဘက်ပါညနေ 9:40 မှာမော်စကိုကနေဆက်ပြီးထွက်လာတယ်ဒါပေမဲ့ 6:20 လောက်လဲကြတော့ဒီလမ်းမှာရုတ်တရက်ရေဒါကနေပျောက်သွားပါရေဒါပျောက်သွားတာဆိုတာအကြောင်းအရာနှစ်ခုဖြစ်နိုင်ခြင်းရှိပါတယ်တစ်ခုကကြတော့ရုတ်တရက်ဒီဆက်ချပြင်လာတော့နောက်တစ်ခါဒီလေးမြန်ပြန်နေတဲ့ဟာကိုဒါမသိအောင်ဆိုတော့ပိတ်လိုက်တာတော့နောက်တစ်ခုကကြတော့ဒီတမင်တကာရွေစစ်ရှိရှိနဲ့ဒီလေးယုံဖျောက်ချလိုက်တာပေါ့နော်ရုရှားအဲ့ဒီဘန်တော့ကျွမ်းသွားတာအထူးသဖြင့်ဒီမော်စကိုပတ်ဝန်းကျင်မှာဆိုလို့ရှိရင် GPS ကအစားနေရာလွဲတာတွေနောက်တစ်ခါဒီလေးဆက်တွေလှိုင်းတွေကိုကျွန်တော်ဒီလေးမြန်တွေပါဆိုလို့ရှိလို့ရှိရင်တို့ဒုံးကြီးတွေပါလာမယ်ဆိုလို့ရှိရင်လည်းနောက်တစ်ခါ drone တွေပါလာမယ်ဆိုလို့ရှိရင်လည်းလေထွက်တော့လုပ်တဲ့အချင်းရှိပါတယ်အဲ့လိုဟာတွေကဒါရုရှားလုတ်တက်ပါအဲ့နေပညာတို့မှရှိရပါတော့အဲ့လိုကြောင့်လားဆိုတော့ပြောလို့မရဘူးနော်တေချာရေရန်နေတစ်ချက်ပျောက်သွားပါတယ်နောက်တိတ်မကြခင်မှာပဲလင်းရကျွန်တော်အပေါ်တစ်ချက်ထိုးတက်သွားတယ်ပြီးလဲပြီးတော့အောက်ကိုထိုးကျသွားပြီးတော့နောက်ဆုံးမြေပြင်ပေါ်ရောက်သွားပြီးတော့မီးလောင်ပြီးတော့အကုန်လုံးပေါက်ကွေးသွားတာပေါ့နော်ဟုတ်ပြီအဲ့ဒီဖြစ်ကုန်မြင်နေတဲ့သူလည်းအများကြီးရှိတာပေါ့နော်ဒါပေမဲ့ဒီဘေးနားမှာနေတဲ့သူတွေကတော့ဒီအောက်ချက်နေမြင်နေတဲ့သူတွေကတော့ဒီလင်းမပြတ်ကြခင်မှာတဲ့ကျွန်တော်ပေါက်ကွေးတဲ့နှစ်ကြိမ်ကြားလိုက်ရတယ်လို့ပြောတာပါအဲ့ဒီမှာလင်းရဘာဖြစ်လို့ရုတ်တရက်အပေါ်ထိုးတက်သွားပြီးတော့အောက်ကိုတော်တော်များတောက်လျှောက်ပြန်ဆင်းသွားတာလဲဆိုတော့တူဒီအဲ့ဒါတော့လင်းနဲ့ပတ်သက်တဲ့ကျွမ်းကျင်တဲ့သူတွေရဲ့အပြောအရတော့တူလင်းရအပေါ်တက်တယ်ဆိုတာတကယ်လို့များအင်ဂျင်နှလုံးပါတဲ့လင်းနေဆိုရင်အင်ဂျင်တလုံးကမီးလောင်သွားပြီဆိုလို့ရှိရင်ဆင်းရတော့မယ်ဆင်းမယ်ဆိုလို့ရှိလို့ရှိရင်အပေါ်ထိုးတက်တယ်ဆိုတာအမင်းရောတက်တယ်ဆိုတာအမင်းရောက်သွားပြီဆိုလို့ရှိရင်သူဆင်းမဲ့နေရဘာလို့ဆိုတော့သူတတ်မှတ်ထားတဲ့လင်းကွင်းမှာဆင်းလို့မရတော့သူတတ်မှတ်ထားနေအောင်မကြောက်တော့အဲ့တော့ရုတ်တရက်ဆင်းရမယ်အရေးပေါ်ဆင်းရမယ်ဆိုလို့ရှိရင်အပေါ်ကနေအမြင်ရနေကြည့်မယ်ဆိုလို့ရှိရင်ဘယ်ကွင်းမှာဆင်းလို့ရလဲဘလုံနေရာလောက်ကိုတော့သွားလို့ရမယ်ဆိုတော့ပို့ပြီးတော့မြင်ကွင်းကကောင်းတာပါအပေါ်ကနေတေးချပြန်ပြီးတော့ကြည့်တာပါအဲ့လိုကြောင့်တက်သွားလဲရှိရင်နောက်တစ်ခါအင်ဂျင်တွေဘာလဲမီးလောက်မီးဆိုလို့ရှိရင်အပေါ်တက်သွားတဲ့ကြောင့်ဥမာအဲ့ဒီပုံစံနဲ့မီးငြိမ်းတဲ့စနစ်လည်းရှိပါတယ်
အဲ့လိုအခြေအနေပေါ့နော်အဲ့ဒါကြောင့်လဲဒါပုံမှန်လေးရင်ပါပေါ့နော်ဒီကတော့အဲ့လိုကြောင့်ဖြစ်လာမဖြစ်လာဆိုတော့မသိပါဘူးဟုတ်ကဲ့နောက်တစ်ခါလင်းရပြပြုတ်ကျလာတဲ့အချိန်မှာဒီလိုမျိုးဖြည်းဖြည်းချင်းထိုးဆက်လာမှုပဲနဲ့ဒီတိရွက်တွေတိရွက်ပြုတ်ကျလာတယ်လို့ဒီ vertical ပေါ့နော်ဒီ down line ကြီးပြုတ်ကျလာတာပါဗျာဗီဒီယိုတွေကလည်းအဲ့လိုထွက်လာတာပေါ့နော်ဟုတ်ပြီအဲ့ဒီမှာကျွန်တော်လင်းဒီဇင်းပြတ်ကျမယ်ဆိုလို့ရှိရင်စဉ်းစားစရာအချက်တွေရှိပါတယ်တိအချက်ကအလူအမားလာပေါ့နော်လို့ဆိုတာဒီလင်းမောင်းတဲ့လူပေါ့နော်ဒီပိုင်းလောက်တည်းအမားလာနောက်တစ်ခါယာတိဝူးလူကြောင့်လာနောက်တစ်ခါဆက်ချွင်ရင်မူကြောင့်လာပေါ့နော်နီးပညာပိုင်းဆိုင်ရာပေါ့နော်ဒီဖြစ်ရမှာကြည့်မယ်ဆိုလို့ရှိရင်တော့အဲ့လိုဟာတွေကတိမတွေ့ရဘူးပေါ့နော်ဝင်နောက်တစ်ခုကကျတော့လုံးကျန်မှုလာပေါ့နော်လုံးကျန်မှုဆိုလို့ရှင်တော့ကျွန်လေမှုကိုလုံးကျန်လိုက်တာလည်းဖြစ်ကုန်ဖြစ်နေနိုင်တယ်ဟောဥမာလေမှုအစိတ်တွေပါတဲ့ကြောင့်ရုတ်တရက်လေမောင်းလို့မရလည်းဖြစ်ကုန်ဖြစ်နေနိုင်တယ်ဒါပေမဲ့တရားကျတော့ဒီလေဒီတောင်မှာတစ်ဖက်လုံးပြတ်သွားရဲဆိုတဲ့အစင်ကျတော့အဲ့ဒါတော့ဖြစ်ချင်မှဖြစ်မှာပေါ့နော်နောက်တစ်ဆင့်ကကျတော့ကျွန်ဒီလှမ်းပြီးတော့ဒီအောက်ကနေပြီးတော့ပေါ့နော်ဒီတခုမှားပြီးတော့ဥမာယူကရိန်းလာတဲ့လေမြန်လို့ထင်ပြီးတော့ဒါမှမဟုတ်ရန်သူလေလို့ထင်ပြီးတော့ပြစ်လိုက်တာလားပေါ့နော်အဲ့ဆိုရင်အောက်ကပြစ်မှာဒါလေကြောင့်ကကိုစနေနေပြင်းနောက်တစ်ခုကကျတော့ UHC Fighter Jelly နေတက်ပြီးလေတွေကနေပဲလေတွေကိုပစ်ချလိုက်တာလားနောက်တစ်ခုကကျတော့ဒီလေမုံမှာဘုံပါလာပြီးတော့အဲ့ဒီဘုံကပေါက်ကွင်းသွားတာလားတေချာတာပေါက်ကွင်းမှုတစ်ခုဖြစ်သွားတာဆိုတော့တေချာတယ်ဘာလို့လဲဆိုတော့ဒီလေမြန်တောင်မှတစားတော်တော်လေးကိုခဝွေးမှာကြာသွားတယ်နောက်ဒီလေရင်ကိုတွေကြီးကတော့ဒီသူနဲ့နည်းနည်းမလန့်မကပ်မှာကြာသွားတာပေါ့နော်အဲ့လိုအခြေအနေတစ်ခုပါအဲ့ကြောင့်ပေါက်ကွင်းမှုဖြစ်သွားတာဆိုတော့တေချာတလောင်းရှိတယ်အဲ့ကြောင့်လုံးကျန်မှုဖြစ်ဖို့ရာခိုင်နှုန်းများလဲစီဘာတော်တော်များတော်တတ်မှတ်ကြတာပါခင်ဗျာဒါလေနဲ့ပတ်သက်တဲ့ကျွမ်းကျင်တဲ့ပညာရှင်တွေအဲ့လိုပဲခံမှန်းကြတာပေါ့နော်ဟုတ်ပြီနောက်တစ်ချက်စဉ်းစားလို့ရတာပါလဲဆိုတော့လေတော်ဒီလေးမှုမှာပါသွားတဲ့သူတွေပါအဲ့ဒါကျွန်ပထမဒီခေါင်းဆောင်ပေါ့နော် precaution ပါသွားတယ်ဆိုပြီးတော့သတင်းထွက်လာတယ်နောက်တစ်ခါနံပါတ်2ပါနံပါတ်2တော်တော်လေးအရေးကြီးတာပါဒီတော့ဒီ Wagner Group မှာ precaution ပြီးလို့ရှိရင် तू ကအရေးပါဆုံးပါနောက်တစ်ခါဒီ Wagner Group ကနာမည်ပေးကြတာလေနောက်ကဒီတီဆောင်တာလေအရင်တော့ကသူကရုရှားစစ်တပ်ရဲ့အထူးကွန်မန်ဒိုအဖွဲ့ရဲ့ခေါင်းဆောင်ပါတော်တော်လေးကိုကျွမ်းကျင်မှုရှိတယ်နောက်ကဒီလုံရုံနဲ့တော်တော်လေးကို guide တယ်လို့ပြောလို့ရတယ်အထူးစစ်စစ်ရေးတွေမှာသူကပါတာပါအဲ့လိုလူပါသူကတော့ Wagner Group ရဲ့နံပါတ်2လို့လည်းပြောလို့ရတာပေါ့နော်တီချာတော်တော်လေးအရေးပါတဲ့သူပါနောက်ကသူနဲ့သူလေရင်စီးသွားတဲ့သူတွေအကုန်လုံးကတော်တော်များများအရေးပါတဲ့သူတွေပါနောက်တယောက်ဆိုလို့လို့ရှိရင်ဒီဆက်ပစ္စည်းတွေနောက်က cylinder ပစ္စည်းတွေအဝယ်တော်လိုပုံစံမျိုးပေါ့နော်သူကပါလာတာပါသူတို့အားလုံးလေးတစ်စည်းတည်းမှာအထူးတကွာလှုပ်ကြံခံလိုက်ရတာပါအဲကြောင့်မို့ဒီအရေးကြီးပါလဲဆိုတော့ Wagner Group တခုလုံးကခုံပြတ်သွားရဲဆိုတဲ့အခြေအနေတခုပါအဲကစုစုပေါင်းကတော့ခီးတဲ့အပြင်ကျွန်တော်9ယောက်ပေါ့နော်လေးအမှုတန်းကတော့3ယောက်ပေါ့စုစုပေါင်း10ယောက်လုံးအကုန်လုံးအသက်ဆုံးရှုံးသွားရဲဆိုတော့ထုတ်ပြန်တာပါနောက်တစ်ခါကျွန်တော်ဒီခုနကလေးရလေးထဲမှာပဲပြုတ်ကျလာတယ်ပြုတ်ကျပြီးတော့တိတ်မကြိုက်ခင်မှာပဲတနိုင်အတွင်းမှာပဲကျွန်တော်ဒီလေးချောင်းအာနာပိုင်နေနောက်တစ်ခါဒီအာနာပိုင်အဖွဲ့စည်းတဲ့အကုန်လုံးက precaution တည်သွားပြီဆိုပြီးတော့ထုတ်ပြန်တာပါသတင်းလေးထဲမှာအဲ့တော့တေချာကြည့်လိုက်မယ်ဆိုလို့ရှိရင်အဲ့လိုသတင်းမျိုးဆိုတာအချိန်ယူရတာပါဘာလို့ဆိုတော့ကောလာဟာလာလည်းဖြစ်နေနိုင်တယ်သတင်းမှားလည်းဖြစ်နေနိုင်တယ်မသိကြတဲ့သတင်းတွေများတာပါဘာလို့ဆိုတော့တနင်္လာနေ့မှာလေရင်ပြတ်ကျသွားတယ်လေမပြတ်ကျသူတွေအလုံးတည်သွားတယ်လေရင်ကဘသူတွေပါတယ်ဆိုတဲ့သတင်းကအတိအကျမရှိတော့ပါပုံမှန်ဆိုလို့ရှိရင်ပုံမှန်အချိန်ဒီမှာတမ်းမှန်အချိန်ဒီမှာဆိုရင်ဒါပေမဲ့အခုကဒီတစ်ချိန်တော့အဲ့လိုမျိုးပေါ့အတိအကျပဲနိုင်ပိုင်းအတွင်းမှာပဲသတင်းဌာနနှစ်ခွနဲ့ကြီးညာလိုက်နိုင်တယ်အဲ့ဒါကဒီရုရှားရဲ့မီဒီယာသတင်းမှာလည်းကျွန်တော်ဒီဟာကိုခပ်ပေါ်ပါလေပုံမှန်တိုင်းကြီးညာလိုက်တာပါတရင်တစ်ခုလို့အကြီးကျယ်ဖြန့်ကားပြီးကြီးညာတာမဟုတ်ပေါ့ကျွန်အဲ့ဒီညရုရှားသတင်းမှဆိုလို့ချင်းကျွန်တော်သတင်းစုစုပေါင်း16ခုလာတယ်16ခုဆိုတော့အကြီးကြီးတဲ့သတင်းဆိုရင်တော်ထိပ်ပဲမှကြီးညာတာပါပုံမှန်အဖြစ်အကြီးကြီးတဲ့သတင်းနေဆိုလို့ချင်းဒါပေမဲ့သူကကြတော့16ခုမှာ14ခုလောက်များကြီးညာတယ်ဘာလို့လဲဆိုတော့အဖြစ်အနောက်ပို့လာတယ်တိတ်အကြီးမကြီးဘူးဆိုတဲ့သတင်းဘာမှအကြီးမပါဘူးဆိုတဲ့သတင်းဆိုတဲ့ပုံစံပုံပေါ်လာတာပါနောက်တစ်ခါ second 40လောက်ပဲပြောသွားတာပါဒီလေရင်ပြတ်ကြမို့ဘာမှတိတ်အထွေထူးမဟုတ်တယ်လို့ပဲနောက်တစ်ခါတိတ်မကြိုက်ခင်မှာပဲကျွန်တော်ဒီနော် Wagner Group ရဲ့ Telegram တွေပဲသူကကြီးညာတယ်သူရဲ့ဒီခေါင်းဆောင် precaution အသက် social တော့ပါပြီလင်းပျက်စီးမှုမှာပါသွားပါတယ်ဆိုပြီးချက်ချင်းဗီဒီယိုထွက်လာတာပါအဲ့တော့အဲ့မှာပန်းငွေတွေပါတယ်လာချကြတယ်လူငယ်လေးတွေတူထောက်ပြီးတော့ငိုနေကြတယ်နောက်တစ်ခါသူတို့ကရုရှားရဲ့မျိုးချစ်သူရဲ့ခေါင်းသူတို့ကကောင်းတယ်မကောင်းဆိုတာတည်းသူ့ကိုသဘောကျတဲ့သူတွေလည်းအများကြီးရှိတာပါသူ့ကိုထောက်ခံတဲ့သူတွေလည်းအများကြီးရှိတာပေါ့လို့ဆိုတော့ပုံမှန်လင်းလင်းပြောတဲ့လူတတ်တည်ရှိတဲ့သူယောက်ျားပြီးသားတဲ့သူအဲဒီလိုပုံစံမျိုးပါနောက်တစ်ခါဒီဟာဒီလုံးချက်မှုတစ်ခုဆိုရင်ပူတင်မဟုတ်ဘဲနဲ့ရုရှားကဝေဝင်းကြီးဌာနလုံးချန်တော့မဖြစ်နိုင်ဘူးလားဆိုတဲ့အတွေးတွေလည်းရှိပါတယ်။ဒါပေမဲ့အဲ့ဒါကတော့ဘယ်လိုမှမဖြစ်နိုင်ဘူး။ရုရှားမှာကာကွယ်ရေးဝင်းကြီးဌာနနေပြီးတော့သူ့သဘောနဲ့သူဒီလိုမျိုးလုံးချန်မှုတွေလုံးလုံးမရပါဘူး။ပူတင်ကိုဆန့်ကျင်တဲ့သူတွေနောက်တစ်ခါပူတင်နဲ့ပတ်သက်တဲ့သူတွေဆိုလို့ရှိရင်ကျွန်တော်ပူတင်ကိုအတိမပေးဘဲနဲ့ကိုယ့်သဘောနဲ့ကိုယ်လုံးချန်လို့မရပါဘူး။ပစ်ချလို့မရပါဘူး။လေရင်တစ်စည်းလုံး။တေချာကဒီလိုမျိုးလုံးချန်မှုတွေနောက်ကွယ်မှာဆိုလို့ရှိရင်ပူတင်ကတေချာဘက်ပုံဝင်ပတ်သက်နေပါလေတဲ့။အဲ့ဒါကြောင့်မို့ရုရှားနိုင်ငံတခါကြလို့ရှိရင်မာဖီးယားဂိုင်းတိုင်းနဲ့တူတယ်။နောက်ကမာဖီးယားတွေအလုံးလုံးတဲ့ပုံစံအတိုင်းနိုင်ငံသမားတွေကလုံကြတာပါဆိုပြီးတော့ပြောတဲ့သူလည်းရှိတာပါ။အဲ့လိုပဲတိုင်းတိုင်းဆိုင်ဆိုင်ပေါ့နော်ဒီဖြစ်ရတဲ့ပတ်သက်ပြီးတော့ American သမားဂျိုးဘိုက်တန်ကိုကျွန်တော်တော်တော်များဝိုင်းမိကြတာပါသတင်းသမားတွေကဟာဒီအနေနဲ့ပတ်သက်လို့
မေရိကန်ထောက်လှမ်းရေးဘာတွေတည်တာလဲဘာများပြောလို့ရမလဲဆိုတော့လက်ရှိချိန်မှာတော့ဒီဖြစ်ကဘယ်သူကလုပ်တယ်ဘယ်လိုလုပ်တယ်ဆိုတော့မသိပါဘူးလို့သူကပြောတာအဲ့ဒါဒီကိစ္စမှာပူတင်များပါဝင်ပတ်သက်နေလားဆိုပြီးတော့ဂျိုးဘိုင်ဒန်ကိုမေးတာပါဂျိုးဘိုင်ဒန်ရုရှားမှာဒီလိုမျိုးဖြစ်ရတယ်မှာပူတင်မပါတော့ဘယ်တော့မှရှိဘူးလို့လဲသူကအဲ့လိုမျိုးဖြေတာပါအဲ့မယ်နောက်ဘက်မှာတော့ဒီအမေရိကန်ထောင်လိုင်းရလည်းနောက်တစ်ခါ BH ထောင်လိုင်းရလည်းအဲ့လိုပဲပေါ့နော်သူတို့ရထားတဲ့သတင်းတွေနဲ့ထုတ်ပြန်ချက်တွေလည်းကြီးညာလာနိုင်စရာရှိပါတယ်ခင်ဗျာရုရှားဘက်ကကြည့်မယ်ဆိုရင်တော့ဒီဖြစ်ရသည်စုံစမ်းစစ်ဆေးတဲ့အဆင့်လို့ပဲပြောတာပါအဲ့တော့ပြီးလို့ရှိလို့ချင်းဒီဟာနဲ့ရလက်ကိုဖော်ထုတ်မယ်ဒါပေမဲ့အချိန်ယူရမယ်လို့ပြောတာပါအဲ့ဒီအသေးပေကကျွန်တော်ဟိုဘယ်လိုပြောမလဲဘယ်လိုအကြောင်းပြမလဲဆိုတော့မသိဘူးနောက်တစ်ခါဘယ်လိုစုံစမ်းမယ်တို့ကဒီဖြစ်နေတဲ့ပတ်သက်လို့ဘလို့ပို့ဖို့မယ်ဆိုတော့မသိရသေးပါဘူး။အားကြောင့်တေချာဖို့သူအချိန်ယူရလိုက်တာပါ။ဒီလိုမျိုးကိစ္စတွေအလွယ်တကူလုပ်လို့မရအောင်အချိန်နည်းနည်းယူရမယ်။အချိန်ပေးပါဆိုပြီးတော့သူကကြင်ညာရတာပါခင်ဗျ။အဲ့ဒါကသမနာပူတင်ကိုယ်တိုင်ဘာပြောလဲဆိုတော့ precaution ဆိုတဲ့လိုပါပေါ့နော်။တော်တော်လေးကိုအရင်တော့ကသူနဲ့ဆိုရင်ဒီ1990ပုံဝင်ချင်းလောက်တည်းသိတာပေါ့။1990ဆိုလို့ရှိရင်ပူတင်မော်စကိုတော့မရောက်သေးပါဘူး။သမနာမဖြစ်သေးဘူးနော်။သူကအဲ့တော့ကဒီအရှေ့ဂျာမနီမှာအဲ့တော့ဟုတ်တယ်သူကပူတင်အရှေ့ဂျာမနီတန်ရုံမှာတာဝန်ကျနေရပါဒီ KGB မှာပေါ့နော်သူကဒီတရှိုလုပ်ငန်းတွေလုပ်နေပါအရင်ကနေပြီးပြန်လာတာပါဘာလို့ဆိုဒီအရှေ့ဂျာမနီတန်ရုံမှာအဝိုင်းခံရတာလေနောက်တစ်ခါဘာလင်ဒရန်ပြိုလဲသွားတာလေအဲ့ဒီအချိန်မှာဖြစ်တာပေါ့နော်အဲ့ကြောင့်မို့သူကဒီဆိုဗီယက်ပြည်တော်ကိုပြန်လာတာပြန်လာတဲ့အချိန်မှာမော်စကိုမှာပဲနဲ့စိန့်ပီတာစဘတ်ကိုပြန်လာရတာပါစိန့်ပီတာစဘတ်မှာခုနကတော့အပရီဂိုရှင်းနဲ့တွေ့တယ်ဟိုးအရင်ကနေပြီးတော့သူကပူပေါင်းမျိုးအလုပ်တွေအထူးတွဲလုပ်ကြတာပါစီဝဲလောက်တာတော့မဟုတ်ဘူးเนาะတစ်ဖက်ကတော့စီဝဲတမတစ်ဖက်ကတော့ဒါအစိုးရလုပ်ငန်းပေါ့เนาะသူနူးတစ်ဖက်အပေးယူနေလောက်ကြတာပါအဲ့ဒီချိန်နေလက်တွဲပြီးလောက်လာတာပါတော်တော်လေးကိုနောက်ပိုင်းနေမှာလဲအတွေ့အညီလာတာဟောဆိုရုရှားစစ်တပ်ကလုံးလုံးများတဲ့အရာတွေကို precaution လုပ်ပေးတယ်အော်ပူတင်တော့ကတော်တော်လေးကိုမရှိမဖြစ်လူတယောက်ပါအရင်တော့ကတော့ပတ်ပေါင်းဆုံးပါဒါပေမဲ့ဒီလူကိုလှုပ်ကြံလိုက်မယ်ဆိုလို့ရှိရင်တော့ဒီလူမရှိတော့ဆိုရင်တော့ဒီ Wagner Group ကတော်တော်လေးကိုအားယုံပါမယ်အဲ့ဒါရှင်းပြမယ်ဆိုတော့ဒါပျက်စီးသွားမယ့်အခြေအနေတစ်ခုပဲပေါ့နော်။နောက်က Wagner Group ရဲ့မိခင်ကုမ္ပဏီတစ်ခုရှိပါသေးတယ် Concord ဆိုတာ။သူဒီလက်ရှိရုရှားစစ်တပ်ကိုအစာရေစာထောက်ပံ့တာတွေနောက်ကလူဝတ်ချက်တွေပေါ့နော်ရိတ်ခါထောက်ပံ့တာတွေလုပ်နေရပါ။အဲ့တော့အဲ့လုပ်ငန်းတွေကိုဘယ်လိုလွှဲယူကြမလဲ၊ဘယ်လိုခွဲယူမလဲ၊ဘယ်လိုစီစဉ်လာလဲဆိုတော့အထူးကြမသိသေးဘူးပေါ့နော်လက်ရှိချိန်မှာ။အဲ့တော့အားရရလဲတော်တော်လေးကိုကြီးမားတဲ့ဖြေရှင်းမယ့်ပြဿနာတစ်ခုပါပဲ။ဟုတ်ပြီ။အဲ့ဒါနဲ့ဆက်ဆက်ပြီးတော့ဒီရုရှားသမ္မတပူတင်ကအခုသူယူကရိန်းမှာတက်နေတဲ့စစ်ပွဲနဲ့ပတ်သက်လို့ဘလောက်တောင်ပြင်ဆင်လာလဲသူ့ရဲ့အစီအစဉ်เนี่ยဘလောက်တောင်ကြီးမားလဲဆိုတော့နည်းနည်းလေးဆက်ဆက်ပြီးတော့ပြောအောင်မယ်ဆိုတော့တော်တော်လေးကိုကြောက်ရွံ့ကောင်းလာပါရေရှိကိုပြင်ဆင်လာတာပါဘာလို့လဲဆိုတော့အခုရုရှားနိုင်ငံမှာဒီနှစ်6လပိုင်းတရနေ့ဆိုလို့ရှိရင်တို့ကဒီအတန်းအစ်စာအစ်တင်ရမှာပေါ့နော်တမိုင်းစာအစ်ထွက်လာပါတယ်ဒီကျွန်တော်မြန်မာလူဆိုတော့10တန်းတို့17တန်းတို့ပေါ့နော်အဲ့ဒီအရွယ်တွေပါအသက်16နှစ်ကနေ18နှစ်အတွင်းလူငယ်တွေကိုတင်ရမှာပါတမိုင်းစာအစ်ပါပြင်ရေးထားတာပါအဲ့မှာဘာပါလာလဲဆိုတော့ကျွန်တော်ဒီယူကရိန်းစစ်ပွဲအကြောင်းပါလာတာပါဒီယူကရိန်းနိုင်ငံကိုသူတို့ထိုးစစ်ဆင်ရတဲ့အကြောင်းပေါ့နော်။ဆောက်တုံးမှာဘယ်လိုတင်လာလဲဆိုတော့ဒီကိစ္စတွေဒီလိုမျိုးစစ်ပွဲဖြစ်ရတာဒီယူကရိန်းရဲ့နောက်တစ်ခါအနောက်အုပ်စုရဲ့အကြောင်းဒီလိုမျိုးစစ်ပွဲဖြစ်ရတာရုရှားမှားတာမဟုတ်ဘူးသူတို့မှားတာ။အဲ့တော့ဘာဖြစ်လို့ UAE ရှိအဲ့လိုမျိုးထည့်ထားတာလဲဆိုတော့လူငယ်တွေရဲ့စိတ်တက်ကိုမျိုးချစ်စိတ်အတွင်းနေနောက်တစ်ခါသူ16နှစ်ဆိုတဲ့အရွယ်အသိမကြခင်မှာကျွန်တော်ဘယ်လိုပြောအရန်တက်ဖွဲ့တွေဝင်ရတော့မှစစ်မှုထမ်းကြရတော့မှာပေါ့။စစ်မှုထမ်းခံမယ်နောက်စစ်မှုထမ်းတဲ့ချိန်မှာသူတို့နောက်ပိုင်းရှေ့တန်းကိုပို့မယ်ဆိုလို့လို့ရှိရင်ရှေ့တန်းမှာသူတို့ကဘာမှပြောညာပြောနေဒီယူကရိန်းနဲ့ဘာလို့ဘာဖြစ်လို့ပြရမှာလဲဆိုတဲ့စိတ်တမျိုးမဟုတ်တော့ငါတို့ဒီရုရှားနိုင်ငံအတွက်ဟိုဘက်ကဒီအနောက်အစုနဲ့ယူကရိန်းနဲ့ပေါင်းပြီးတော့ငါတို့ကမပြစ်လို့မရအောင်ဆိုတဲ့အချင်းတွေစိတ်တမျိုးငငယ်တွေတော့တွင်းမလိုက်တာပါတို့လို့ရေရှည်စီမံကိန်းနဲ့လှုပ်ထားတာပါအဲ့ဒါအဲ့ဒါအပြင်ကိုနောက်ထပ်ကြောက်စရာကောင်းတာပါလဲဆိုတော့တို့တချို့တွေလည်းသတင်းတွေထဲမှာလည်းမြင်ဘူးလိုက်ကြမှာပါဒီယူကရိန်းနိုင်ငံကလေးတွေကိုရုရှားနိုင်ငံကိုခေါ်သွားတာအများများခေါ်သွားတာပါ NGO ကနေပြီးတော့လည်းဒီအခြေအတွက်နဲ့ကိုထုတ်ပြန်တာပါအခြေအတွက်ဘယ်လောက်ကလေးတွေကိုဘလို့ခေါ်ရတယ်ဘယ်နေရာခေါ်ရတယ်ဆိုတာအစားပြောတာပါခင်ဗျာဒါရုရှားဘက်ကတော့မဟုတ်ဘူးဒီအန်ဒီအများအတွက်ကြောင့်နောက်တစ်ခါသူတို့ရုရှားနိုင်ငံနဲ့ယဉ်ကျေးမှုတွေတင်ပေးခြင်းလို့ပါဆိုပြီးတော့အဲ့ဒီပုံစံနဲ့ခေါ်သွားကြတာပါခေါ်သွားတဲ့အချိန်မှာအဲ့နေရာတွေမှာငငယ်ရွယ်နဲ့စစ်တင်နှံပေးတာပါတနက်ကဘလို့ကန်ရတယ်ဆိုတာတင်ပေးတယ်နောက်တစ်ခါအဲ့လက်တွေ့လို့ပြောလို့ရနောက်တစ်ခါစာတွေ့ပါစာတွေ့ကြတော့ဒီတမန်ကိုပြန်တင်တာပါရုရှားတမန်ဆိုတာဘလို့ယူကရိန်းဆိုတာဘလို့လားသူတို့ပုံဖော်ရတဲ့အတိုင်းတင်ရတာပါအဲ့တော့ကလေးငယ်တွေရဲ့ဘဝဒီအုံတော့တယ်မှာအဲ့ဒါဆိုလို့ရှိလို့ရှင်တော့ကိုယ့်ကိုရုရှားလူမျိုးဖြစ်နေပြီဆိုပြီးစစ်တမအဲ့လိုရောက်သွားတာပါယူကရိန်းဆိုတာမေ့သွားတာပါအဲ့လိုချင်းကိုဖန်တီးလိုက်တာပါအဲ့တော့နောက်တစ်ခါဒီသူတို့တင်တာခရိုင်းမီးယားကျွန်းဆွဲတို့နောက်တစ်ခါဒီခုနအရှေ့ယူကရိန်းအရှေ့ဘက်ခြမ်းဒီဒွန်ဘတ်ဒေသတွေမှာလည်းအဲ့လိုပဲအခုရုရှားထိန်းချုပ်ထားတဲ့နေမြေတွေအားလုံးမှာဒီကျောင်းတွေမှာကလေးတွေကဒီတနက်ဖြုတ်တာတတ်တာတွေနောက်တစ်ခါခုနအထက်ကဒီစာမတင်ရတာဒီရုရှားစာအထက်ကထားပြီးတင်ကြရတာပါအဲ့ဒါကြောင့်မို့နောက်တစ်ချိန်ဒီစစ်ပွဲသားရေရှည်ကြမယ်ထပ်ပြီးတော့ကြကြလေးတိုက်ရမယ်ဆိုလို့ရှင်တော့တိုက်တဲ့သူတွေကအခုလက်ရှိအချိန်မှာတစ်ဖက်မှာယူကရိန်းတစ်ဖက်မှာရုရှားဆိုပေမဲ့နောက်တစ်ချိန်ကျလို့လို့ရှိရင်ဟိုဘက်ကတော့ယူကရိန်းပဲဒီဘက်မှာကျွန်တော်ယူကရိန်းနိုင်ငံသားတွေရုရှားတွေကိုရောက်လာမယ်ရုရှားစိတ်သက်သွင်းထားတဲ့သူတွေ
တို့ရင်းနဲ့တိုက်ကြအောင်အဲ့တော့ကျွန်ယူကရိန်းအချင်းချင်းပြန်တိုက်ရတဲ့အခြေအနေဖြစ်မှာပေါ့နောက်ပိုင်းကျရင်အဲ့လောက်ထိကိုရေရှိအစီမံကိန်းတွေနဲ့တိတိကျကျစီစဉ်ထားခဲ့ကြတာပေါ့ဒါကတော့ဒါရုရှားဘက်မှာအခုလက်ရှိဖြစ်နေတဲ့အခြေအနေတစ်ခုပေါ့နော်ဟိုဘက်တစ်ချောင်းကြည့်လိုက်မယ်ဆိုတော့ဒါယူကရိန်းဘက်အခြေအနေပေါ့နော်ယူကရိန်းဘက်အခြေအနေတက်တက်ဆန်ဆန်အခုဆိုလို့ရှိရင်ဒါဒီဆိုဗီယက်ပြည်တော်စုကနေပြီးတော့ခွဲထွက်လာပြီးတော့လွတ်လပ်ရတာဒီ1991ဆိုတော့ဒါ32နှစ်ရှိပြီပေါ့နော်အခု2023ခုနှစ်ဆိုတော့သူကလွတ်လပ်ရေးနဲ့အခမ်းအနားတွေကျင်းပနေကြတာပါအဲ့နဲ့ဒီပြိုင်နဲ့အဲ့ဒီမတိုင်ခင်လေးမှာပေါ့နော်ယူကရိန်းသမ္မတဇီလင်စကီကဆွီဒင်ကိုသွားသွားတာတော်တော်လေးကိုအကျိုးမဲ့ရလိုက်တဲ့ခီးစဉ်တစ်ခုလို့ပြောလို့ရအောင်နော်ဘာဖြစ်လို့လဲဆိုတော့ဟိုဘက်ကနေပြီးတော့လေရင်နေပေးမှာပါတယ်ဒီကျွန်တော်ဒီဒမ်မန်ထိုးစစ်မှာပေါ့နော်လေများတော်တော်လေးလိုအပ်လာတယ်အဲ့တော့အမေရိကန်တောင်းတယ်အမေရိကန်က F-16 ပေးပါဆိုပြီးတောင်းတော့လေရင်လေအမေရိကန်မပေးဘူးတောင်းတယ်သူအကြောင်းပြချက်ကလည်းမျိုးစုံပြောတာပေါ့နော်အရှင်းပြောမယ်ဆိုရင်တော့ရုရှားမျက်နှာကြည့်နေတာပေါ့နော်အမှန်တမ်းပြောရရင်တော့ဒါပေမဲ့သူကဘယ်လိုစဉ်းကျင်ပေးလဲဆိုတော့အာမင်းတို့ယူကရိန်းလေရင်မောင်းနေအင်္ဂလိပ်စာတေချာမတက်ဘူးအဲ့တော့နဲ့တင်ရခက်တယ်ကွာဆိုတဲ့ပုံစံမျိုးစဉ်းကျင်နေပြအောင်နောက်တစ်ခါတော့ F-16 ကိုပေါ်တော့ရော့သုံးဆိုပြီးတော့ဒီတိုင်းပြေးလိုက်လို့မရပေါ့ဒီလေရင်မောင်းတော့တော်တော်များလေ့ကျင့်မိကြရတာပါအဲ့တော့အဆင်မပြေဘူးဆိုတဲ့ပုံစံမျိုးတော့ရှော့ဆင်ကျင်ပေးတာပေါ့နော်ဒါပေမဲ့အခုနောက်ပိုင်းမှာတော့ဒါသဘောတူလိုက်တဲ့အခြေအနေပါဒီတော့ရှော့ယူကရိန်းကဒီဇလန်းအစတည်းကပေါ့နော်ဒီစစ်ပွဲစတိုက်ကလေးကနေပြီးတော့အခုလက်ရှိချိန်ဒီအမေရိကန်အထောက်ပံ့တော်တော်လေးကြီးကြီးမားမားပါတာပါဒါပေမဲ့လက်ရှိချိန်မှာအမေရိကန်ကလည်းယူကရိန်းကမပြောပင်မဲ့မကျင်တဲ့အချက်တွေလည်းအများကြီးရှိမှာပါဘာလို့လဲဆိုတော့အမေရိကန်အထောက်ပံ့တဲ့အချိန်မှာတော်တော်လေးနှောက်ကြတာပါဆိုတော့စစ်မျက်နှာပြင်အခြေအနေတော့တော့ရှော့ကြည့်နေတော့ရှော့ကြည့်ပြီးတော့တကယ်ဆိုလို့ရှိရင်စိုးစီပုံအိုးပြီးတော့ပေးလိုက်မယ်လိုအပ်ချက်တွေကိုလုံးထောက်ပံ့လိုက်မယ်ဆိုရင်စစ်ပွဲကဒီလောက်ကြီးအချင်းကြာကြာအကြောင်းမရှိပါဘူးဒီလောက်ကြီးအဆုံးရှုံးမှများပါဘူးသူကကြည့်နေတယ်ယူရင်းလေးအထိနာနေပြီဒါဆိုတော့ဒီလက်နက်လေးပေးတဲ့နေဆိုပြီးတော့သူကတင့်တော်တဲ့အချိန်မှာတင့်တော်တဲ့လက်နက်ကိုပေးတာပါနည်းနည်းလေးနောက်ကျလို့ပြောလို့ရတာပေးတဲ့ဟာတွေကအဲ့တော့ယူရင်းဘက်ကပေးပါတော့ဒီမှာဒီလိုအခြေအနေဖြစ်နေပြီဆိုတဲ့ခါကျမှနောက်ကွယ်နေပေးလိုက်တယ်ဟိုတခါလည်းအဲ့လိုပဲဒီ cluster ဘုံနေပါဆိုလဲဟာမဖြစ်တော့အခြေအနေမကောင်းတော့ဆိုတဲ့ခါကျမှ cluster ဘုံထုတ်ပေးလိုက်တယ်တင်ရဲဆိုလဲအဲ့လိုပဲတော်ုံနဲ့မပေးဥရောပကစပြီးတော့ပေးလိုက်မှာတရုတ်ကစပြီးမှာနောက်ကနေစပြီးတော့လိုက်ပြန်ပေးတာပေါ့နော်အမေရိကန်အဲ့လိုအချင်းဖြစ်လာဒီစစ်ပွဲအခြေအနေမှာပေါ့နော်အဲ့ဒီမှာဆွီဒင်နိုင်ငံကနေပြီးတော့လေနေပေးတယ်အဲ့လေနေကဘယ်နိုင်ငံထုတ်လဲဆိုတော့ဆွီဒင်နိုင်ငံထုတ်ပါအဲ့ဒီမှာအန်ဝါရာဆွီဒင်နိုင်ငံကတကယ် fighter jet လေနေထုတ်နိုင်လားဆိုတော့ထုတ်နိုင်ပါတယ်ဆွီဒင်နိုင်ငံကကျွန်တော်အခုဖင်လန်နိုင်ငံနဲ့တူပေါ့နော်နေတို့ဖွဲ့ဝင်နိုင်ငံဖြစ်လာတော့မယ်ဆိုပေမဲ့အရင်တော့ဂျာနေနိုင်ငံမှာတော့ရှော့အချိန်တော်တော်ကြာကြာဂျာနေနိုင်ငံအဖြစ်ရည်တည်ခဲ့တာပါဂျာနေနိုင်ငံဖြစ်မယ်ဆိုလို့ရှိရင်စီးရအင်ဟတောက်တွေမတအားလို့တော့ပါကျွန်တော်စီးရမတောက်တင်းမဲ့ဂျာနေနိုင်ငံဆိုတဲ့နာမည်တသက်ခံမယ်ဆိုရင်အချိန်မီနိုင်ငံတစ်ခုခုရဲ့ကျူးကျော်မှုကိုခံသွားနိုင်တာပါအနေအများလွန်းတာပါဂျာနေနိုင်ငံဆိုတေချာပေါ့အဲ့နိုင်ငံဒီအင်ဟတောက်တင်းမှာရတာပါအဲ့တော့ပုံမှန်အဖြစ်ဆိုလို့ရှိရင်တော့အင်ဟတောက်တင်းမှုဆိုရင်စစ်တပ်အင်ဟရေတွဲရကြည့်မယ်ဆိုလို့ရှိရင်တော့ဒီစစ်မှုမထမ်းမနေရစနစ်ကျင့်သုံးလိုက်မယ်ဆိုရင်တော့လွယ်ပါတယ်နိုင်ငံသားတွေကစစ်သားဖြစ်လာမယ်လိုအပ်တဲ့အချိန်မှာခေါ်သွင်းလို့ရမယ်ဒါပေမဲ့အဲ့ဒါလည်းမပြီးတော့ပါဘူးလက်နက်ကလည်းအရေးကြီးတာပါဆွီဒင်နိုင်ငံတကယ်ကိုစစ်လက်နက်ပစ္စည်းထုတ်လုပ်နိုင်တဲ့နိုင်ငံတစ်ခုပါတော်တော်လေးကိုသူထုတ်တဲ့ဒီ public company တွေကအစားအများကြီးထုတ်တာပါကျော်တင်ကားတွေလည်းအခုထုတ်တယ်တင်ကားကိုလည်းအခုပေးမယ်ပေါ့နော်ဆွီဒင်နိုင်ငံထုတ်အခုဒီတစ်ခေါက်ကြမှာဆွီဒင်နိုင်ငံပေးမဲ့လေယာဉ်နဲ့ပတ်သက်လို့လေ့လာကြည့်ရောတော်တော်လေးကိုကုန်းတဲ့လေယာဉ်တွေပါဘလောက်တိလဲဆိုကျွန်တော်ဒီစမက်လေရင်လုံးတော့ပြောလို့ရတာပါတဲ့ဘာလို့ဆိုဒီမောင်းတဲ့လေရင်မှုနဲ့လေရင်မနဲ့တသားတည်းဖြစ်သွားတယ်ဆိုတဲ့အဆင်မှာတော်တော်လေးချိတ်ဆက်မိတာပေါ့နော်တော့ကလေရင်တွေမှာကြောက်စရာအကောင်းဆုံးကဘာလဲဆိုတော့ရေဒါမှာလာပေါ်မယ်ရေဒါမှာပေါ်မယ်ဆိုလို့ရှိရင်အဲ့ဒီပြစ်မှတ်ကိုတခုကဒုံးကျင်နဲ့ပြစ်ချမယ်ပေါ့နော်ဟုတ်ဒီတစ်ခေါက်ကကြတော့နေပညာပိုင်းဆိုင်တအားမြင့်ပါပြီရေဒါမှာမပေါ်တော့ဘူးလဲဟုတ်ရေဒါမှာပေါ်တယ်ဆိုလို့ရှိရင်ပေါ်တဲ့နေရာအမှားပေါ်တာပါလဲဟုတ်တယ်ကလေရင်မှတစ်စီးပြတ်မယ်ဆိုရင်တခါကျလို့ရှိရင်လေရင်မှနှစ်စီးပြတ်တယ်ဆိုတဲ့ပုံစံပါစား client တွေထုတ်ပေးတာပါတော့ကလေးမျိုးနဲ့အများကြီးပြန်နေရဆိုတဲ့ပုံစံမျိုးထုတ်ပေးတာပါအဲ့လိုအခြေအနေမျိုးပေါ့အဲ့တော့တော်တော်လေးကိုကောင်းတဲ့လေးမျိုးအထအပြင်ကကဘာပေါ်မှာရှိတဲ့ဘယ်လေးမျိုးမှမဆိုတက်လို့ရတဲ့လက်နက်ဆိုလို့ရှိရင်သူ့လေးမှာလည်းတက်လို့ရပါတယ်ဘယ်လက်နက်မဆိုတက်လို့ရတာပါနော်အဲ့လိုအခြေအနေမျိုးပေါ့တော့ကဒီအရွယ်စားကြည့်မယ်ဆိုလို့ရှိရင်ခုနကဒီ American ဒီ F-16 ရဲ့အရွယ်စားသေးမကွာဒါပေမဲ့တော်တော်လေးကိုစွန့်ရင်မြင်တယ်လင်မြန်မှုနောက်တစ်ခါကျွန်တော်ဒီသူ့ရဲ့စွမ်းဆောင်ရည်ပေါ့နော်ဘာမှပြောစရာမလိုလောက်အောင်ကောင်းနေဆိုပြီးပြောတာပါဒီနောက်ဆုံး generation နဲ့ဆိုရင်တော့ပေါ့နော်ဟုတ်ပြီအဲ့နဲ့ဒီလင်မြန်ရဲ့ model number ပေါ့နော်နောက်တစ်ခါနာမည်ရှိပါလင်မြန်လေးမှာနာမည်ကြီးတဲ့ Gripen ဆိုပြီးနာမည်ပေးတာပါအဒေးပဲလဲရှာကြည့်လိုက်ကောသူအဲ့ဒီအကောင်အတော့အကောင်တစ်မျိုးပါဒီခန္ဓာကိုယ်ကကြတော့ကျွန်တော်ချင်းသိရဲ့ခန္ဓာကိုယ်နဲ့နောက်တစ်ခါခေါင်းကကြတော့ဒီလင်းယုံပေါ့နော်ဒီသိန်းငယ်ရဲ့ဒီလင်းယုံနဲ့နောက်တောင်းမှန်ပါတယ်အဲ့တော့သူကမြေပြင်မှာရောနောက်တစ်ခါဝင်းရင်မှာရောတော့ဉာဏ်ပညာလည်းရှိတယ်နောက်တစ်ခါကျွန်တော်ဒီစွမ်းရည်တတိလည်းပြေသွားတဲ့အကောင်ပေါ့နော်ဒီဒဏ္ဍာရီတဲ့အကောင်ပေါ့နော်အပြင်မှာတော့တကယ်မရှိဘူးနော်အဲ့ဒီအကောင်ရဲ့နာမည်ကိုကိုစားပြုတာပါအဲ့ဒါကြောင့်မို့ဒီရုရှားကိုဆိုလို့ရှိရင်ရုရှားကိုရည်ရွယ်ပြီးတော့ရန်သူလိုသဘောထားပြီးတော့ထုတ်လုပ်ထားတဲ့ဒီလေရင်မြန်မာ
ဘာဖြစ်လို့လဲဆိုတော့ဒီအရင်သူ့နိုင်ငံပုံမှာအပြင်ကြည့်မယ်ဆိုလို့ရှိရင်စစ်ဖြစ်နေတဲ့နိုင်ငံမျိုးဆွီဒင်ဆိုတာတော်တော်ငြိမ်းချမ်းတယ်ဒါမဲ့လည်းဒီသူ့ဘေးပတ်ဝန်းကျင်နိုင်ငံကရန်လိုတဲ့နိုင်ငံဖြစ်နေတယ်ပေါ့နော်ရုရှားနိုင်ငံရန်လိုတဲ့အချင်းရှိတယ်ဒီဆိုဗီယက်ခေတ်တည်းကနေတောက်လျှောက်ပေါ့နော်အဲဒါကြောင့်မို့စီးဆွင့်မမြင်လို့မရအောင်ဆိုပြီးတော့အဲ့လိုမျိုးလေရင်တွေကိုတည်တည်ချာပြင်ဆင်ပြီးတော့ထုတ်တာပေါ့အဲ့လေနေကိုကျွန်တော်ယူကရိန်းကိုပေးမယ်တည်တည်ချာလေးလေးချင်ပေးမယ်နောက်တော့အပိုပစ္စည်းတွေဆိုလို့ရှိရင်လည်းပေးမယ်အဲ့ဒီမှာခုနအဲ့နဲ့ဆက်ဆက်ပြီးတော့ပေါ့နော်ဒီစစ်သားရှိမယ်ဂျန်နီနိုင်ငံဆိုလို့ရှိလို့ချင်းနောက်တော့ဆီလန်နဲ့ပစ္စည်းထုတ်လုပ်နိုင်မယ်အဲ့ဒါဘာဖြစ်လို့အရေးပါလဲဆိုတော့တခြားနိုင်ငံကနေပြီးတော့လေရင်ဝယ်တယ်တင့်ငါဝယ်တယ်ဆိုလို့ရှိရင်အရေးကြောင်းဆိုရင်ဟိုဘက်ကနေပြီးတော့အာပြတ်သွားတာဆိုပြင်လို့မရတော့ဘူးကွာအပူပစ္စည်းမရှိတော့ဘူးကွာဆိုရင်ဘာမှလုပ်လို့မရတော့ပြီးတော့ပြန်มาတယ်အဲ့ဒါမျိုးအဖြစ်ခံလို့မရအဲ့တော့ကိုပိုင်းစစ်ပစ္စည်းတွေထုတ်နိုင်တယ်နောက်တော့ကိုထုတ်လိုက်တဲ့ဒီစစ်ပစ္စည်းတွေပုံမှာတုံးတဲ့အပူပစ္စည်းတွေဒီကိုနိုင်ငံမှာပဲထုတ်နိုင်တယ်အဲ့လိုအခြေအနေရောက်အောင်သူတို့စ조사ခဲ့ကြတာပါအဲ့တော့အခုလက်ရှိချိန်မှာယူကရိန်းနိုင်ငံကိုတင်ကားပေးမယ်အပူပစ္စည်းတွေဆိုလို့ရှိရင်ဆွီဒင်နိုင်ငံမှားစရာမလိုယူကရိန်းနိုင်ငံအထက်ကိုလာပြီးတော့စက်ရုံစောက်ပေးမယ်အဲ့ဒီစက်ရုံမှာမင်းတို့အပူပစ္စည်းတွေထုတ်ပေးမယ်အဲ့ဒီနေရာနေသုံးရုံမှာအဲ့အတွက်နှီးပညာကိုလည်းငါတို့ယူကရိန်းကိုပေးမယ်ဟုတ်ဆွီဒင်နိုင်ငံဆိုတာအခုချိန်တည်းကဒီလက်နက်ပစ္စည်းနဲ့ပတ်သက်လို့တော်လေးကိုနှုတ်ပွက်ပြီးတော့နေခဲ့တာပါပေါ်ပေါ်ထင်ထင်အကူအညီပေးရဆိုတာမရှိပါဘူးဒီတစ်ခေါက်တော်လေးကိုပေါ်ပေါ်ထင်ထင်အကူအညီတာပေါ့နော်ဘာလို့လဲဆိုတော့သူကိုယ်တိုင်လည်းနေတိုးတဲ့ဝင်တော့မယ်ဆိုတော့သိပြီးတော့အရင်ကတော့အကြောက်လန့်မရှိတော့ဘူးနော်အဲ့လိုအခြေအနေပါရုရှားတို့ဒီကိစ္စကိုတော်လေးကိုမကြင်မနက်ဖြစ်နေတာတေးကြပါတယ်ဒီတစ်ခေါက်ကဒီလေရင်နဲ့ပတ်သက်လို့ကတော်လေးကိုသူတို့ကြောက်ရတဲ့လေရင်တွေပါအဲ့လိုအခြေအနေပါနောက်တစ်ခါဆွီဒင်နိုင်ငံကဘာဖြစ်လို့အလောက်တော်သဘောကောင်းပြီးတော့ယူကရိန်းနိုင်ငံကိုဒီလိုမျိုးအကူအညီတွေပေးနေရလဲဆိုတော့တခြားနိုင်ငံတွေအဲ့လိုပဲပေါ့နော်အဲ့မှာနောက်ထပ်စဉ်းစားစရာအကြောင်းတစ်ခုရှိပါတယ်အဲ့ဒါဘာလဲဆိုတော့လေသူတို့ဒီနိုင်ငံတွေကချမ်းသာတဲ့နိုင်ငံတွေကစီးပွားရေးနဲ့နိုင်ငံတွေရေရှည်ကိုကြည့်တာပါသူတွေးတတ်တာပါစစ်ပွဲတစ်ပွဲဖြစ်နေပြီဆိုလို့ရှိရင်စပွဲပြီးသွားရင်ဘာတွေလိုအပ်မလဲစပွဲပြီးသွားရင်ဘလို့အခြေအနေရှိမလဲဆိုတာမျိုးအထီကိုတွေးပြီးလောက်တာပါတဲ့ကျော်နားလည်အောင်ပြောမယ်ဆိုရင်တော့ယူကရိန်းစပွဲတကယ်လို့သာပြီးသွားမယ်ဆိုလို့ရှိရင်နိုင်ငံပြဖို့အနေနဲ့ဖြစ်သွားမယ်အစ်စ်ကလည်းအစာဆုံးပြန်တိဆောက်ကြရမယ်ကျွန်တော်ရေပေးဝေးစနစ်တွေပြန်တိဆောက်အောင်မယ်ကျွန်တော်မီနောက်တစ်ခါ gas အကုန်လုံးအခြေခံအဆောက်အအုံအဆောက်ပေါ့နော်စိုက်ပျိုးရေးနဲ့ပတ်သက်လို့အစားနိုင်ငံပြန်လုံးအောင်နိုင်ငံတစ်ခုအစာဆုံးပြန်တိဆောက်မယ်ဆိုလို့ရှိရင်နိုင်ငံတကာအကူအညီတွေအများကြီးလိုတာပါအပရောဂျက်တွေအများကြီးလုပ်ကြမှာပါစီမံကိန်းတွေအများကြီးပဲပေါ့နော်အဲ့တော့ဟုတ်ပြီအဲ့ချင်းကြလို့လို့ရှိရင်တော့ကဲဘယ်နိုင်ငံနေပြီးတော့ပစ္စည်းတွေဝင်မယ်ဘယ်နိုင်ငံရဲ့ကုမ္ပဏီတွေကနေပြီးတော့ဒီယူကရိန်းနိုင်ငံမှာစီမံကိန်းတွေလုပ်ခွင့်ပေးမယ်ဆိုတာကြတော့ယူကရိန်းအစိုးရဆုံးဖြတ်မှာပါအဲ့တော့တကယ်တကယ်ကိုယ်စစ်တုံးကကူညီခဲ့တယ်ဆိုလို့ရှိလို့ရှိရင်အဲ့ဒီလူတွေအသာပေးမှာပါဦးစားပေးမှာပါအဲ့ဒါထုံးစံပဲပေါ့နော်အဲ့ဒါကြောင့်မို့ဒီလွန်ခဲ့တဲ့လတော့ပါပေါ့နော်ဂျွန်လတော့လန်ဒန်မှာလုပ်သွားပါပေါ့နော်နိုင်ငံပေါင်း60ကျော်တက်လာပါယူကရိန်း recovery conference ဆိုတော့ပေါ့နော်အဲ့တော့သူတို့တွေကယူကရိန်းနိုင်ငံအပေါ်မှာစပီးသွားပြီဆိုလို့ရှင်စီးပွားရေးလုပ်လို့ရမယ့်နေရာတခုဖြစ်လာမယ်အဲ့တော့စိတ်ဝင်စားရှိကြတယ်အဲ့ဒါကြောင့်နိုင်ငံတကာနေပြီးအယုံဆိုင်ပြီးတော့ကြည့်နေကြတာပါယူကရိန်းနိုင်ငံသူတို့စဉ်းစားတဲ့ဟာစစ်ဖြစ်မဲ့ဆိုရင်ဘယ်လိုစစ်ဖြစ်နေရင်ဘယ်လိုနောက်တစ်ခါစပီးသွားရင်ဘယ်လိုဆိုတာမျိုးအထီကိုတွေးလာကြတာပါအဲ့လိုအခြေအနေမျိုးပါခင်ဗျဟုတ်ပြီယူကရိန်းကတော့ဘယ်အချိန်မှာစစ်ပြီးမယ်ဘယ်အချိန်မှာငြင်းငြင်းရပြီးတော့ဘယ်လိုပုံစံနဲ့ပြီးဆုံးသွားမယ်ဆိုတာတော့မသိသေးပါဘူးခင်ဗျဒီနှစ်ကတော့မလွယ်သေးဘူးလို့ပဲပြောလို့ရတာပါနော်အဲ့မှာကျောင်းတချို့တွေတော့ဒူကြတဲ့တွေရှိမှာပါတချို့ကျောင်းမြန်မာလူမျိုးတွေမှာလည်းအဲ့လိုအတွင်းမြင်ရှိတဲ့လူတချို့လည်းဘာကောင်းပါနေနိုင်မှာလားအဲ့ဒါကတော့ကဲဒီစစ်ပွဲကရှေ့တိုးလို့လည်းမရနောက်ဆိုးလို့လည်းမရတော့ဘူးခုနရုရှားသိမ်းပိုက်ထားတဲ့နေမျိုးတွေကိုရုရှားကိုပေးလိုက်ပါတော့ဒီဘက်ကတချမ်းပဲယူကရိန်းနိုင်ငံငြင်းငြင်းယူလိုက်ပါလားအေးစစ်စစ်ပဲနေပါတော့လားဆိုပြီးတွေးကောင်းတွေးမှာပါခင်ဗျရုပ်တရက်ကြည့်လိုက်ရင်တော့မှန်တယ်လို့ပဲပေါ့နော်မတတ်နိုင်အောင်ဆိုရှုံးလို့နေမျိုးပေးလိုက်ရပြီပေါ့နော်ဒါပြန်စမ်းသပ်ကြည့်မယ်ဆိုရင်လည်းကျောင်းခုနကတော့ဒီအရင်တော့ရုရှားသိမ်းခဲ့တဲ့နေမျိုးတွေယူကရိန်းပြန်သိမ်းတာရှိတယ်ပြန်သိနေချိန်မှာဘာတွေတွေ့ရလဲဆိုတော့ဒီစစ်ကြောရေးစကန်လိုဟာမျိုးပေါ့နော်အဲ့စစ်ကြောရေးစကန်ဒီမှာရုရှားစစ်တပ်ကနေပြီးစစ်သားတွေကနေပြီးတော့ယူကရိန်းနိုင်ငံသားတွေကိုဆက်တယ်ရိုးတမန်ပြည်သူတွေဆက်တာမင်းအမျိုးတွေမှာဘယ်သူတွေရှိလဲတကယ်လို့များသူတို့အမျိုးတွေမှာစစ်သားတွေရှိရဆိုလို့ရှိရင်ကျောတွားတွေကိုဒီပလာယာတွေနဲ့ညှက်ပြီးတော့ချိုးတာနောက်တစ်ခါလျှက်စင်းနဲ့ short tight တာမင်းကလေးတွေဆိုရင်အတ္တမပြူးကျင်တာအဲ့ဟာမျိုးတွေဒီစစ်ကြောရေးစကန်ဒီမှာလောက်တာပါဘာဖြစ်လို့အဲ့ဟာမျိုးတွေသိရတာလဲဆိုတော့ဒီယူကရိန်းကပြန်တက်လာတဲ့အချိန်မှာရုရှားတွေဆုတ်ခေါ်သွားတဲ့အချိန်မှာအဲ့တပ်တွေကအကုန်ကြံခဲ့တာပါနောက်ကစပွဲတွေမှာဒီတန်နေနဲ့ရိုက်ထားတာဒီလက်တွေပေါ်မှာအဲ့လိုများတွေပြန်တွေးရတာပါနောက်ကပြည်သူတွေမေးလိုက်တဲ့အချိန်မှာလည်းအဲ့လိုမျိုးခံစားခဲ့ရတယ်ဆိုတဲ့အကြောင်းကိုပြန်ပြီးတော့ပြောပြကြတာပေါ့နော်အဲ့ဒါကြောင့်မို့ဒီယူကရိန်းအဲ့နေရာတွေပြန်တိုက်နေတယ်ဆိုတာနေမျိုးပြန်လိုချင်တဲ့အပိုင်းရှိတယ်လို့နောက်တစ်ခုကကျတော့အဲ့နေရာဒေသမှာရှိတဲ့လူတွေကိုလွတ်မြောက်စေချင်တဲ့စိတ်ဆန္ဒလည်းရှိတာပါအဲ့ဒီအပိုင်းကိုလည်းကျွန်တော်ကမြင်နိုင်မှုလိုပါတယ်ခင်ဗျဒါတော့လက်ရှိရုရှားနဲ့ယူကရိန်းဖြစ်နေတဲ့အခြေအနေပေါ့နော်ဟုတ်ပြီအဲ့တော့အဲ့နဲ့ပတ်သက်တဲ့သတင်းတွေကလည်းတုံနေတော့ပြီးတော့မဟုတ်ဘူးနောက်တစ်ခါဆက်စပ်နေတဲ့သတင်းလေးနောက်ထပ်အများကြီးလည်းထွက်လာကြတော့ရှိတာပေါ့နော်အားလည်းနောက်ပိုင်းဗီဒီယိုလေးမှာကျွန်တော်ဝင်မြတ်သွားမှာဖြစ်ပါတယ်ခင်ဗျာ
အဲ့ဒီမှာဒီဗီဒီယိုလေးအစပိုင်းမှာပြောခဲ့တဲ့ရုရှားဝါဂနာ group ရဲ့ကောင်းဆောင် precaution လုတ်ချန်ခံရတဲ့နေ့သတင်းတက်လာတဲ့အချိန်တော့တိုက်တိုက်ဆန်ဆန်ကျွန်တော်မနေ့အရထားတဲ့အချိန်မှာဖုန်းနဲ့မှ message တွေအများကြီးဝင်နေတာပါဖက်လက်ဖက်ကြည့်ရောအကို precaution တည်သွားပြီဆိုပြီးတော့ message ပို့လာကြတာပါပြန်တွေးကြည့်မယ်ဆိုလို့ရှိရင်ရုတ်တရက်အမျိုးတရက်တယောက်တည်တဲ့အတိုင်းပဲ message တွေကရည်လဲရည်ရပါဒါမဲ့အမှန်တမ်းပြောရမယ်ဆိုရင်တော့ကျွန်တော်အဲ့နဲ့ပတ်သက်လို့တော်တော်လေးဝမ်းသာပါတယ်ခင်ဗျဝမ်းသာတာဆိုတာဒီ precaution တွေပဲလို့ဝမ်းသာတာမဟုတ်ဘူးနော်အဲ့လိုမျိုးလူငယ်တွေနိုင်ငံရေးပေါ်မှာစိတ်ဝင်စားလာတယ်ကမ္ဘာသတင်းတွေပေါ်မှာစိတ်ဝင်စားလာတယ်နောက်တစ်ခါမျက်စိပွင့်နာပွင့်ဖြစ်လာတယ်အချင်းနဲ့တပြေးညီတည်လာတယ်နောက်တစ်ခါထပ်ပြီးတော့တည်ကျင်လို့အကိုပါများတည်တာသေးလဲဆိုပြီးတော့မေးထားကြတာလေအဲ့နဲ့ပတ်သက်လို့ဗီဒီယိုလုပ်ဖို့တောင်းဆိုထားကြတာရှိတယ်အဲ့နဲ့ပတ်သက်လို့ဝမ်းသာပါခင်ဗျကြည်လဲကြည်နေပါတယ်ခင်ဗျဒါမဲ့ကျွန်တော်ဒါဟာသာလေးတစ်ခုအနေနဲ့ပြောပြရမယ်ဆိုရင်တော့ကျွန်တော်အဲ့ချင်းကငားနိုင်ကြကြပဲရှိပါခင်ဗျအဲ့ဒီငားနိုင်ကြကြပဲရှိတဲ့အဲ့ချင်းပေါ်မှာကျွန်တော်အိမ်မက်မပါသေးဘူးဒါပေမဲ့ကျွန်တော်အိမ်မက်တွေကကျွန်တော်ပူတင်တို့လူကာရှင်းကိုတို့တခါကြလို့ရှိရင်ဂျိုးဘိုင်ဒန်တို့ဇီလင်စကီတို့သူတို့တွေပါတာပါတခါလေဆိုလို့ရှိရင်ဒေါ်နယ်ထရမ့်ကပါသေးတယ်အဲ့လိုအိမ်မက်တွေကိုမှတ်တာပါဘာဖြစ်လို့လဲဆိုတော့ကျွန်တော်နိုင်ငံတကာသတင်းဖတ်တဲ့အချိန်မှာသူတို့မျက်နှာတွေကိုကျွန်တော်တခါတွေ့ရတယ်နောက်တစ်ခါသူတို့အကြောင်းဗီဒီယိုလုပ်မယ်ဆိုလို့ရှိရင် editing လုပ်တဲ့အချိန်မှာသူတို့ဓာတ်ပုံနဲ့ဗီဒီယိုတွေကိုထည့်ရတယ်အဲ့နောက်တစ်ခါကြည့်ရတယ်နောက်တစ်ခါအားလုံးပြီးသွားပြီဆိုရင်အချောသက်ပြန်ကြည့်မယ်ဆိုလို့ရှိရင်ပြန်စစ်မယ်ဆိုလို့ရှိရင်လည်းသူတို့မျက်နှာတွေကျွန်တော်တို့ကြည့်မြင်ရအဲ့တော့အချင်းတူများမှာသူတို့မျက်နှာတွေနဲ့ကျွန်တော်တောက်လျှောက်မြင်နေစိတ်ထဲမှာဆွဲနေအဲ့တော့အချင်းတူပါလေဆိုတော့အချင်းတွေမှာပါသူတို့အိမ်မက်တွေထဲမှာပါကျွန်တော်ထပ်ပြီးတော့ပါပါသေးတယ်အဲ့လိုတွေပါခင်ဗျညောတစ်ခါကျရင်ကျွန်တော်ဟာတနေနဲ့တွေးမိတာတော့တကယ်လို့များအချင်းတွေနောက်ပြန်ဆုတ်လို့ရမှာနော်လွန်ခဲ့တဲ့3-4နှစ်ကိုပြန်သွားလို့ရမှာဆိုရင်ဒီလိုမျိုးကမ္ဘာအရေးတွေနိုင်ငံတကာနဲ့ပတ်သက်တဲ့နိုင်ငံရေးနဲ့ပတ်သက်တဲ့သုံးသက်ချက်တွေဝေဖန်တာတွေမဟုတ်ဘဲနဲ့ကျွန်တော်အရသာရှိတဲ့အစားအစာတွေလှပတဲ့ရှူကင်းတွေဒါမှမဟုတ်ဆွဲဆောင်မှုရှိတဲ့ model တွေအဲ့ဒီအကြောင်းကငါဗီဒီယိုလုပ်မယ်ဆိုရင်အိမ်မက်တွေမှာလည်းသူတို့တွေအကြောင်းအိမ်မက်မှမှာပဲစီပဲတခါကျရင်တွေးမိပါတယ်ခင်ဗျဟာတာအနေနဲ့ပေါ့နော်နောက်ဒီ comment တွေမှာပေါ့နော်ကျွန်တော်ဗီဒီယိုအောက်မှာတောင်းဆိုရတဲ့ကြည့်လိုက်မယ်ဆိုရင်အကြောင်းအမျိုးမျိုးတောင်းဆိုရဒါမဲ့အခုကဘာကျော် model လေးများအကြောင်းပြောပါလားဆိုတော့တောင်းမှလည်းမတောင်းဆိုကြအောင်ဒါမဲ့စိတ်ထဲမှာပေါ့နော်သူတို့စိတ်ထဲမှာကျွန်တော် model တွေအကြောင်းမသိဘူးအဲ့ဒီအကြောင်းအလှပနဲ့ပတ်သက်လို့မခံစားတတ်ဘူးလို့ထင်ကုန်တဲ့ကြောင်ပါပါအဲ့လိုမျိုးပေါ့ကျွန်တော်သိပါတယ်အဲ့ဒီအကြောင်းလေးလဲတောင်းဆိုလို့လည်းရပါတယ်ခင်ဗျအဲ့စတာပါတကယ်တကယ်ကတော့ကျွန်တော်ဒီနိုင်ငံရေးနဲ့ပတ်သက်တဲ့ဟာလေးအချိုးရှိမဲ့ဘူဒ္ဓရာတွေကိုပဲရှေ့ရှောက်ဝင်ရတော့အစီအစဉ်ရှိပါရခင်ဗျဗီဒီယိုလေးအဆုံးသတ်ကြည့်ပြီးကျွန်တော်ကျေးဇူးတင်ပါရခင်ဗျကျွန်တော်နောက်ပြီးလုံးပြန်လဲဆုံတွေ့ကြတော့ပေါ့